အဲသောတာပန်ဟာအထင်းဉာဏ်ခေါ်တယ်အထင်းဉာဏ်ကနေပြီးတော့အထင်းဉာဏ်ဆိုတာနံပြက်သဘာဝပြက်သဘောတရားဝေဒနာဘောကိုနံလို့ဘုရားဟောထားခြင်းကြောင့်မလို့ဝေဒနာသည်နံအဲ့ဒါနံပြက်ခေါ်တယ်အဲ့ဒီနံပြက်ကနေပြီးတော့ရုပ်ပြက်ပြောင်းကြဆိုတယ်သောတာပန်အတိကနေပြီးတော့သရဂံအတိပြောင်းမယ်သရဂံတို့ခန္ဓာကိုယ်မှာသမာဓိကလည်းကောင်းလာတယ်သောတာပန်တို့သမာဓိကနှစ်ကြသားလောက်ရတော့သမာဓိကအလင်းရောင်ဓာတ်ကြီးကထွန်းပြလိုက်သမာဓိအလင်းရောင်ဓာတ်ကြီးထွန်းပြလိုက်တော့ကပ္ပရိမျက်စိဖွင့်ကြည့်တယ်လို့သဘောအမြင်မနှောအမြင်စိတ်အမြင်မြင်လာတယ်ဘယ်လိုမြင်လာတဲ့ခန္ဓာကိုယ်ကြီးဟာကိုမျက်စိဖွင့်ကြည့်တယ်လို့တခါတည်းမြင်လာဘယ်လိုမြင်လာလဲခန္ဓာကိုယ်ကြီးဟာခုနတုန်းကခန္ဓာအစ္ဆတ္တသဏ္ဍာန်ကအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်လို့ဒီလိုရှုနေတာအဲ့တော့သောတာပန်များဟာအဲဖလသမာဘဝင်နေတဲ့အဲ့တော့ဖလသမာဘဝင်နေဆိုတော့မေ့နေတာမဟုတ်ဘူးအခုကပုံကိုယ်ကြီးမေ့နေတာကြီးများတော့အဝိဇ္ဇာချုပ်ဝိဇ္ဇာချုပ်တဲ့အဝိဇ္ဇာချုပ်ဆိုတာဘာလဲတဲ့ပရမတ်ချုပ်အဲဝိဇ္ဇာချုပ်ဆိုတာပရမတ်ချုပ်အဝိဇ္ဇာချုပ်ဆိုတာကဘာလဲပညာချုပ်အဲ့တော့သောတာပန်များဖရသမာဘဝင်နေတဲ့သူမြတ်စွာဘုရားလက်ထက်ကပိန်မသားရမင်းကြီးဟာသားကနေပြီးတော့တခါလဲညှင်းထားတဲ့ထမဲအငတ်ခံနေတာဆာလောင်သောမုတ်တဲ့ဝေဒနာလည်းမခံစားဘူးစဉ်ညာလျှောက်နေတာဘာကြောင့်လျှောက်နေလဲသောတာပန်ကြီးလှမ်းလိုက်တခါလဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ထိုင်လိုက်ပြန်လဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဒါပဲသိထားတာပဲတခုတည်းတစ်လုံးတည်းအေကောထမောတခုတည်းဖြစ်နေအကြောင်းအကျိုးဖြစ်တဲ့နာအကြောင်းယုတ်အကျိုးယုတ်ကအကြောင်းနာကအကျိုးအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဆိုတော့ဒုက္ခလည်းမရှိဘူးသုခလည်းမရှိဘူးလော့နေအဲ့ဒါဘာလဲတဲ့ဆာလောင်သောမုတ်တဲ့ဝေဒနာလည်းသိညာမရှိဘူးဝေဒနာဆာတယ်လို့လည်းမရှိဘူးနာတယ်လို့လည်းမရှိဘူးငတ်တယ်လို့လည်းမရှိဘူးအကြောင်းအကျိုးတာဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဆိုတော့အဲ့ဒါဘာလဲတဲ့သောတာပန်များဖလားသမာဘဝင်နေတာအဲ့ဒါဒါကြောင့်မလို့သောတာပန်ပုဂ္ဂိုလ်ဒီသောတာပန်ဖလားသမာဘဖို့လိခံစားနေအဲ့ဒါသောတာပန်များသူဖလားသမာဘသူဝင်နေတာအဲ့တော့သောတာပန်ကသမာဓိနှစ်ကြသားလောက်ရှိတယ်သရဂံကုကြဆိုရသောတာပန်ကနာမ်ပြက်သရဂံရုပ်ပြက်ဘယ်လိုရုပ်ပြက်လဲတဲ့ကပ္ပရိမျက်စိဖွင့်ကြည့်သလိုတခါတည်းသမာဓိအလေးရောင်တကြီးကထွန်းပြ යි ထွန်းပြလိုက်တဲ့အချိန်ခါကျတော့ကပ္ပရိမျက်စိဖွင့်ကြည့်သလိုတခါတည်းကိုယ်ခန္ဓာကိုယ်ကြီးမြင်လာအစိတ်အပိုင်းတွေမှွေးရင်းမှွေးပေါက်ကလေးတွေတော့အခုမြင်ရတော့ခေါင်းကသပင်လေးတွေဘယ်နှပင်ပူပေါက်တာလဲဒါမြင်ရကြောကုန်းကမှွေးညင်းလေးတွေဘယ်နှပင်ပူပေါက်တာလဲမြင်ရသမာဓိအလင်းရောင်တကြီးထွန်းပြလိုက်တာဟုတ်ထွန်းပြလိုက်တဲ့အချိန်ကကိုယ်ခန္ဓာကိုယ်ကြီးအစိတ်အပိုင်းကိုယ်လုံးအကုန်လုံးမြင်တော့တာပဲမှိတ်ထားပြီတဲ့အကုန်မြင်တော့တာပဲတလောကလုံးအကုန်မြင်တော့တာပဲသမာဓိအလင်းရောင်တကြီးထွန်းပြလိုက်ထွန်းပြလိုက်တဲ့အချိန်ခါမှာဒီသမာဓိအလင်းရောင်တကြောင့်ပညာဖြစ်အောင်မယ်ရုပ်ပြက်မြင်အောင်မယ်နဲခုနတုန်းကနာမ်ပြက်အခုဟာကရုပ်ပြက်ကူးပြီသမာဓိအလင်းရောင်တကြီးကစိတ်ကလေးကတည်ငြိမ်ခြင်းမပြောင်းမလွှဲပဲစိတ်ကလေးကတခုတည်းတည်းဖြစ်နေတော့သမာဓိအလင်းရောင်တကြီးကထွန်းပြတဲ့စိတ်မနှော့အကြီးမနှော့အကြီးထွက်ပြီးကြည်တော့တာပဲစိတ်အကြီးလေးကြည်တော့တာကြည်ချင်တဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာရုပ်ကြီးအကုန်မြင်တော့တာကောင်းငယ်တဲ့ကိုကြည်ချင်တဲ့ဆိုတဲ့စိတ်ကလေးဖြစ်ငယ်တဲ့မှာသဘင်ပဲနပင်ပုတ်ပေါက်တယ်လို့ဒါအကုန်သိတာစိတ်ကလေးကအနန္တိမံစိတ်တကုတ်အနန္တကြီးတာငဲစိတ်တကုတ်ကမကြီးတယ်ကြီးတယ်မပြောနဲ့ကိုကြောနောက်ကဒီမှာမွှင်းရင်းလေးတွေဘယ်နှပင်ပုတ်ပေါက်တာတောင်ဒါလည်းအကုန်တွေ့ရတာကြည့်လေသမာဓိဟိုသမာဓိမရှိတဲ့ပုဂ္ဂိုလ်ကတော့မမြင်ပါဘူးဘယ်မြင်မလဲအလင်းရောင်တတ်မှမရပဲနဲ့မိတ်လိုက်တယ်ဆိုရင်မဲမှောင်နေတဲ့ဥစ္စာကိလေသာမှောင်ကြီးတွေကွဲနေဟဲ့ဘယ်တော့မြင်မလဲအဲ့ဒီတော့သမာဓိအလင်းရောင်တတ်ကြီးထွန်းပြလိုက်တဲ့ပုဂ္ဂိုလ်မှန်သမျှကတော့ငယ်တိတ်မှာသဘင်ဘယ်နှပင်ပုတ်ပေါက်တာလည်းအကုန်သိရတယ်ကျောဆုံးကမွှင်းရင်းလေးတွေပါအကုန်သိရတယ်အဲ့တော့ခန္ဓာကိုယ်ကြီးမြင်တော့ခန္ဓာကိုယ်ကြီးကြည့်တော့တာပေါ့ကြည့်လိုက်တဲ့အချိန်ခါကျတော့ခန္ဓာကိုယ်ကြီးကဘာကိုသွားမြင်အသုဘအပြစ်ကြီးမြင်တော့ရုပ်ပြက်ကြီးမြင်တော့ရုပ်ပြက်ကြီးဘယ်လိုမြင်လာလဲတဲ့ဆယ်ရက်15ရက်ထားတဲ့မသားကြီးလို့တခါတည်းမြင်လာတာဆယ်ရက်15ရက်ထားတဲ့မသားကြီးလို့မြင်လာဘယ်လိုမြင်လဲပုတ်ပွားပြီးတော့တခါတည်းမျက်စိကြီးကလည်းယိုကျဘိုက်ကြီးကလည်းဖောင်းရှားကြီးတွေထွက်ตวยดิปีดิตวยปုတ်ปีปုတ်ดิโยจกุขันนาโกจิดิโลเมียนเนี่ยเอดิหาจิเมียนเนาะเยมยุเยสั่นแคจิโลสู่ป่วยลาราเมียนอ่ะ
အနာဆွေးအနာဟောင်းကြီးများလို့ပိုးလောက်ပြီးတဖွာဖွာစားနေတယ်မြင်ရဖရာဟောတာတဲ့ပိုးမျိုး၈၀ခန္ဓာကိုယ်ပိုးမျိုး၈၀စားတာအခလိမချတာဘူးခန္ဓာကိုယ်ကြီးပိုးတွေစားတယ်မိတွေလောင်ကျွားနေတာလဲတေဇောဓာတ်တွေလောင်ကျွားနေတာလဲတွေ့ရခန္ဓာကိုယ်ကြီးကိုဒီပြက်ဒီအသုဘယုတ်ကြီးအယိုးစုကြီးလဲကပတိအယိုးစုကြီးလဲမြင်နေရအဲဒီပေါ်မှာမြင်နေရတယ်မြင်နေရတော့ခန္ဓာကိုယ်အစိတ်ပိုင်းကိုကြည့်လိုက်တယ်ဘုန်းတော်ကတော့ဖရာဟောထားတယ်မဟာဘုတ်တက်ကြီးလေးပါပထဝီအာဘောတေဇောဝါရောတဲ့တက်ကြီးလေးပါရှိတယ်ဒီအယုတ်ပေါ်မှာအတုပယုတ်ပေါ်မှာလဲပထဝီဤသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါရောဤသဘောတရားလက္ခဏာမြင်များပြီးဓာတ်သဘောမြင်များဘုန်းတော်ကမဟာသောတာပန်ကြီးကမဟာဘုတ်တက်ကြီးလေးပါဘောကိုမြင်တဲ့ဓာတ်သဘောကိုမြင်တာအခုအတုပဤယုတ်တရားကြီးဘောကအတုပ္ပါယလက္ခဏာဘောကဓာတ်ဓာတ်ကြီးလေးပါဤလက္ခဏာသဘောကိုမြင်မြန်ပြီဘယ်လိုမြင်လဲတဲ့ပထဝီဤသဘောတရားမာခြင်းလက္ခဏာဆိုတာဗါလဲအယိုးစုကြီးမြင်တဲ့သဘောအယိုးစုကြီးမြင်နေတာမာခြင်းလက္ခဏာမြင်နေဒါမြင်တာတချို့ကပြောနေပြတယ်ပြဉ္ညာကြီးပါကွာလို့ဆိုတာပြဉ္ညာပရမမကွဲတဲ့ပုံကိုပြောနေပြောတာရှိအဲ့တော့မြင်နေတာကဘာမြင်လဲတဲ့အယိုးစုကြီးမြင်လက္ခဏာမြင်နေတာအဲပုထ္ထာပွားတာကြီးကိုမြင်နေတာကဘာလဲအာဘောဤလက္ခဏာမြင်တာမိဘများလှုပ်လိုက်တယ်လို့တေဇောဓာတ်တွေလောင်ကျွမ်းနေတယ်မြင်တာကတေဇောဓာတ်မြင်တယ်ဝါယောဓာတ်ဆိုတာဘာလဲတဲ့ပိုးလောက်တီးတဖွာဖွာစားပြီးလှုပ်ယုပ်ရွာရွာနဲ့တွန်းကံပြီးစားနေတာဝါယောယုတ်ကိုမြင်တယ်အဲ့ဒါဓာတ်ကြီးလေးပါသဘောတရားတွေမြင်မြိုင်းဒီပေါ့အဲ့တော့ခန္ဓာကိုယ်ကြီးဟာ10ရက်15ရက်ထားတဲ့မသားကြီးလို့ပုံပြတ်ထားကြီးမြင်နေတယ်ကိုယ်ခန္ဓာကိုယ်ကြီးကိုမကြည့်ဝင်တော့ကိုယ်ခန္ဓာကိုယ်ကြီးမကြည့်ဝင်တော့ကိုယ်ခန္ဓာကိုယ်ကြီးမနှစ်သက်တော့မလို့ကျင်းတော့ဘူးကိုယ်ခန္ဓာကိုယ်ကြီးကြည့်ရတာဆင်းရဲလားကိုယ်ခန္ဓာကိုယ်ကြီးဆင်းရဲတော့ကြောက်လာတယ်မကြည့်ဘူးကျွန်တော်မနှစ်သက်တော့ကြောက်ဒီခန္ဓာကြီးမြင်မှသိကြောက်တော့မလို့ကျင်းတော့မကြည့်ဝင်လည်းမကြည့်ဝင်တော့ကိုယ်ခန္ဓာကိုယ်ကြီးကိုယွန်စရာဆက်ဆုပ်စရာမနှစ်သက်စရာမတာတွယ်စရာမမြင်ဝဲမမြင်ဝဲစရာကြီးဖြစ်နေကိုယ်ခန္ဓာကိုယ်ကြီးအဲ့ဒီလိုဖြစ်နေတော့ဘယ်လိုဖြစ်လာလဲတော့ဩငါအတ္တကာလတုန်းကဥပဇင်နာမည်ကဘာလဲတဲ့ဥအောင်ထွန်းဆင်းရဲလိုက်ပြန်မာတော့ကွာအောင်ထွန်းရှိသေးလားမင်းလက်ရှိသေးသလားကိုရှိသေးသလားချောတယ်လှတယ်လို့မင်းရှိသေးသလားပြန်မာလဲအပုံကြီးပါလားအယိုးစုကြီးပါလားပျက်စီးယိုယွင့်နေတဲ့အတုပသဘောတရားလက္ခဏာပါရှိပါလားယူသည်ဒါကြီးမြင်ပြီးကြောက်ပြီဒီလိုကြောက်လိုက်ကဦးစင်းကအတိတ်ကလာတော့ကဒကာဒကမများဒကမ2ယောက်ရှိဒကမ2ယောက်ရှိတော့ရန်ကုန်ကမာရွတ်မှာတယောက်နောကုန်းဒီဘက်ကကရင်တော့မှာစော်ကုန်းမှာဆိုတဲ့ကရင်မတယောက်ရှမ်းမကတယောက်အဲနှစ်ယောက်ရှိတယ်ဒကမနှစ်ယောက်ရှိဒကမနှစ်ယောက်ရှိတော့ဥပဇင်ကလည်းတရားစင်ပေါ်ကနေပြီးတော့ကိုယ်ခန္ဓာကိုယ်ကြီးပုံပြတ်တာကြီးမြင်တော့ကိုယ်ခန္ဓာကိုယ်ကြီးမနှစ်သက်ဘူးမကြည့်ဘူးနေလည်းမအေးရဘူးညလည်းမအေးရတော့ဘူးအဲ့ဒီရုပ်ပြက်ကြီးမြင်တော့မှကြောက်မကြည့်ဝဲမနာသာကြီးကိုမြင်တော့ကြောက်ပြီးဒီကိုယ်ခန္ဓာကိုယ်လည်းမလိုချင်တော့ဘူးမနှစ်လည်းမနှစ်သက်တော့ဘူးမတာတွဲတော့ဘူးမကတ်ညိတော့ဘူးဆင်းရဲတယ်ဆက်ဆုပ်တယ်ယွန်းတယ်အဲ့ဒီလိုကိုယ်ခန္ဓာကိုယ်ကြီးကိုမြင်တော့တလောကလုံးကြည့်လိုက်တလောကလုံးကြည့်လိုက်တော့ဘယ်လိုဖြစ်လာတဲ့တလောကလုံးရှောက်ပြီးကြည့်လိုက်ဓကမာတွေမြင်လိုက်ပြန်တော့လေယွန်းစရာကိုယ်ခန္ဓာကိုယ်ကြီးက၁၀၅ရထားတဲ့မသားကြီးလိုမြင်တော့ဗဟိတကြည့်လိုက်ပြန်တော့လေတလောကတလုံးဒကာတွေကြည့်လိုက်ပြန်လေယွန်းစရာမနှစ်သက်စရာပုံပြတ်တာကြီး၁၀ရက်၅ရက်ထားတယ်မသားကြီးလိုပဲမြင်ရတော့တယ်ဗဟိတကြပြန်တော့လေဒကမတွေလာပြန်တော့လေချောတာတွေမမြင်တော့ဘူး၁၀ရက်၅ရက်ထားတယ်မသားကြီးတွေလိုမျက်စိကြီးတွေကလည်းရိုးကြပိုက်ကြီးကလည်းပေါင်းရှားကြီးတွေသဆောင်ကြိုက်ပြီးတော့အဲ့ဒါကြီးသွေးဖုတ်ပြီးဖုတ်ပြီးရိုးကြပြီးတော့လောက်တဖွားဖွားကြနေတဲ့ပုံပြည့်ကြီးတွေသာမြင်တော့တယ်အဲ့ဒီကိုယ်ခန္ဓာကိုမြင်တော့သူများခန္ဓာကိုလည်းပုံပြည့်ကြီးမြင်ပြီးကိုယ်ခန္ဓာကိုမလိုခြင်းတော့သူများခန္ဓာကိုလည်းမလိုခြင်းတော့ဘူးဘာကြောင့်မလိုခြင်းတာလဲကိုယ်ခန္ဓာကိုကြီးကပြက်လို့သူများခန္ဓာကိုလည်းပြက်ကုန်ပြီကိုယ်ခန္ဓာကိုကြောက်တော့သူများခန္ဓာလည်းကြောက်ပြီမကြည့်ခြင်းတော့ကိုယ်ခန္ဓာကိုမကြည့်ခြင်းလို့သူများခန္ဓာမကြည့်ခြင်းတာကိုယ်ခန္ဓာကိုမလိုခြင်းတော့သူများခန္ဓာလည်းမလိုခြင်းဘူးသဘောနာကြဒါအခုဟာသရာဂဏို့ဤအသိအမြင်ကိုဟောနေတာရုပ်ပြက်ကိုဟောနေတာဒါဝိပဿနာဉာဏ်ဝိပဿနာစိတ်ဟောနေတာအဲတလောကလုံးရှောက်ကျဲကြည့်လိုက်တယ်ရေမြေတောတောင်သမုတ်တရား
ကြောက်စင်းတို့ဖရာရွှေတုံဖရာတော်မခံနိုင်ဘူးဝိပဿနာစိတ်တကိုးတွေကြောက်စင်းတို့ဖရာကြီးကြည့်လိုက်လေမျက်လုံးကြီးပြုတ်ပြီးတော့ယိုကျပြီးတော့တခါတော့ပုတ်အောင်မယ်အာသုဘကြီးရွှေတုံဖရာကြီးကြည့်လိုက်ပြန်လဲပုတ်အောင်မယ်ကဘာဤဖရာကြီးလိုက်လဲပုတ်အောင်မယ်ဘာကြောင့်လဲအာသုဘတရားကြီးပဲသလောကလုံးအဲ့ဒီတော့ဘယ်ဟာမှရှာလို့မတော့ကိုယ်ခန္ဓာကိုယ်လဲအပုတ်ဥသောကြီးမကြည့်ဝင်မနာသာကြောက်အဲနေလည်းမအိရညလည်းမအိရအနာကြောက်ကြောက်တော့သလောကလုံးရှောက်ကြည့်လိုက်တယ်ရည်မြေတော်တော်သမုတ်တရားကြည်လိုက်တယ်ရည်ဒီကြည်လိုက်ပြန်တယ်မကြည့်ဝင်မနာသာပုတ်သောနေပြီမြေကြီးဒီကြည်လိုက်ပြန်တယ်ပုတ်သောသစ်ပင်နေကြည်လိုက်ပြန်တယ်ပုတ်သောတလောကတလုံးသစ်ပင်နေကြည်လဲပုတ်လိုက်ပွားလိုက်နဲ့တိုက်တွေကြည်လိုက်ပြန်တယ်ပုတ်လိုက်ပွားလိုက်တလောကတလုံးအကုန်လုံးပုတ်ပွားပြီးတော့ယွန်စရာဆက်ဆုံးစရာမနှစ်သက်စရာမတာတွဲစရာဖြစ်ကုန်ပြီအဲ့တော့မနှစ်သက်စရာမတာတွဲစရာဒီလိုမြင်တာတလောကလုံးဟာပြင်းပြေးစရာဖွက်ပေါက်မရှိဘယ်လိုလုပ်ပြီးပြေးရမှာကိုမသိဒီလောက်ကြောက်တာရုပ်ပြက်ကြီးမြင်မှကြောက်အဲ့တော့ရုပ်ပြက်ကိုကြောက်တဲ့စိတ်ရုပ်ပြက်ကြီးကိုကြောက်တဲ့စိတ်တော့ဘယ်လိုနေရာများပြေးရပါမလဲလွတ်ပါမလဲလို့ဖွက်ဖွက်ရှာသာလို့တော့ဉာဏ်စင်နေတော့မသိပါဘူးဗျာရုပ်ပြက်ကြီးမြင်လို့ကြောက်တာဖွက်ပြေးခြင်းနဲ့စိတ်ဖြစ်လာတယ်အဲ့ဒါသာလို့တော့ဒီမသင်္ခါရုပ္ပခာညာသင်ဘာညာညာညာတော့စောက်ကြည့်တဲ့ပျော်ပြီးညော့နေလို့ဒီလိုတော့မသိဘူးအဲခန္ဓာကကြောက်တာရယ်ဒီယုံနဲ့ဒီနာမြင်လို့ကြောက်လာတာရယ်ကြောက်တော့ဒီယုံနဲ့ဒီနာမလိုချင်တာရယ်မလိုချင်တော့လွတ်ချင်တာရယ်လွတ်တဲ့နေရာလေးရလိုက်တာရယ်အဲ့ဒီလေးစိတ်ပြီးရင်တော်ပါပြီဗျဝိပဿနာယောဂီပုဂ္ဂိုလ်ညာစင်နေညော့နေပါမဟုတ်ပါဘူးအဲ့တော့အခုတလောကလုံးကြည့်လိုက်တဲ့အချိန်ကကိုယ်ခန္ဓာကိုယ်ကြီးပုံပြက်တော့သူများခန္ဓာကိုယ်လည်းပုံပြက်လာပုံပြက်တော့မလို့ခြင်းတော့အဲ့တော့ကိုယ်တကမာများကောင်းဥမလားလို့စိတ်ထဲကအာယုံလေးနဲ့နေပြီးတော့တရားစင်ဘောကနေပြီးတော့ကမာရွတ်အိမ်ကိုလှမ်းပြီးတော့တခါတည်းကြည့်လိုက်ကိုယ်တကမာကိုအာယုံလေးနဲ့လှမ်းကြည့်တယ်လှမ်းကြည့်တော့ကမာရွတ်အိမ်လည်းတကမာဟင်းရပြန်မရှိတော့ယွန်စရာကြီးဖြစ်နေဆယ်ရက်ဆငါးရက်ထားတဲ့မသားကြီးလိုပုတ်ပွားပြီးလောက်တပွားပွားကြကမာယုတ်ကဒကမပုတ်ပွားသေးသလားလို့ကရင်တော်ကဒကမကြီးကရင်တော်ကဒကမလည်းမျက်ခွက်ကြီးကသဘောတော်ကြီးနဲ့အမလေးရှာကြီးတစ်စောင်းကိုက်ပြီးပုတ်ပွားပြီးအမလေးယွန်စရာဆက်စုံစရာအဲ့လိုဖြစ်တော့ဒကမနာကိုယ်ခန္ဓာကိုယ်လည်းပုတ်ပွားဒကမလည်းပုတ်ပွားတာအဲ့တော့မှကာမကိလေသာခုံပါတော့ဒကမနာကိုကတ်ချင်တဲ့စိတ်ကိုမရှိဘူးအဲ့လိုဖြစ်လာသရာကစာတဲ့ကသူများတကားကြီးပြောနေပြောတာရှိသရာကံကာမကိလေသာခေါင်းပါတာခေါင်းပါတယ်လို့ပြောတယ်ဘာမြင်လို့ခေါင်းပါတာလဲဘာကိုမြင်လို့ခေါင်းပါတာမိမမြင်လို့ခေါင်းပါပါမလားယောက်ျားမြင်လို့ခေါင်းပါပါမလားရုပ်ပြက်ကိုဝိပဿနာညာဝိပဿနာစိတ်ရုပ်ရုပ်ကိုသဘောအမြင်မနောအမြင်စိတ်အမြင်စိတ်အပြက်ကိုမြင်နေမှဝိပဿနာညာဝိပဿနာစိတ်ကြာနေမှရုပ်ပြက်ကြီးတွေမြင်မှအဲ့ဒါမှကိုယ်ခန္ဓာကိုယ်လည်းမလို့ခြင်းတော့ဒကမခန္ဓာလည်းမလို့ခြင်းတော့အဲ့ဒီတော့မှကာမကိလေသာခေါင်းပါတယ်ပြညတ်တော့စင်သေးသလားမစင်သေးဘူးဟဲ့တခါတည်းကြည့်လိုက်တယ်မကြောက်ပြီကိုယ်ခန္ဓာကိုယ်မလို့ခြင်းတော့ကြောက်ပြီအဲဖွက်ပြေးလို့လွတ်သေးသလားတဲ့မလွတ်သေးဘူးဗျကြောက်တာပဲရှိသေးတယ်ကာမကိလေသာတော့ခေါင်းပါဘူးမလို့ခြင်းတော့အဲ့ဒီတော့ဒကာဒကမကြီးတွေလည်းပဲဝိပဿနာညာဝိပဿနာစိတ်ဒကာကြီးတွေကလည်းအစ္စတာသဏ္ဍာန်ကပုံပြည့်ကြီးတွေမြင်ရင်ဒကမပုံပြည့်လိမ့်မယ်ဒကမကြီးတွေကလည်းဝိပဿနာညာဝိပဿနာစိတ်ရုပ်ပြည့်ကြီးတွေကိုမြင်ပြီးအသုဘပြည့်ကြီးတွေမြင်ပြီးဆိုလို့ရှိရင်ဒကမကြီးတွေကပုံပြည့်လို့ရှိရင်ဒကာကြီးပါပုံပြည့်လိမ့်မယ်ကိုယ်ခန္ဓာကိုပုံပြည့်လို့ကိုယ်ခန္ဓာကိုမလိုခြင်းဘူးဆိုရင်ဒကမကြီးတွေကကိုယ်ခန္ဓာကိုပုံပြည့်လို့ကိုယ်ခန္ဓာကိုမှမလိုခြင်းရင်ဒကာကြီးကိုလည်းမလိုခြင်းဒဂါကြီးဒီကလည်းပဲဒဂါကြီးခန္ဓာပုံပြက်တော့ဒဂါကြီးကိုမှမလို့ခြင်းလို့ရှိရင်ဒဂမာကြီးကိုလည်းမလို့ခြင်းဘာကြောင့်မလို့ပုံပြက်လို့အဲအကောင်းလေးမြင်နေလို့ခြင်းမှာပေါ့ဗျာအဲကိုယ်ခန္ဓာကိုအကောင်းမြင်လဲဒဂမာပါအကောင်းမြင်မယ်အဲဘာကြောင့်မြင်တယ်လဲတဲ့ဝိပဿနာညာမရလို့အဲဒါဝိပဿနာစိတ်မဖြစ်လို့ဝိပဿနာညာဝိပဿနာစိတ်ဖြစ်ရင်ရုပ်ပြက်နာမ်ပြက်တဲ့အပြက်ကိုမြင်ရမှာအဲ့ဒီလိုအပြက်မြင်တော့တလောကလုံးဟာရရစရာမရှိတော့ဘူးမလို့ခြင်းဘူးကြောက်ပြီးလောကကြီးကယုံဖွဲ့ရှင်ပြီ
ဘယ်နေရာလွတ်လျရှာလို့မလွတ်ဘူးလွတ်သလားတဲ့မလွတ်ဘူးအဲဘယ်လိုဖြစ်တယ်လဲတဲ့အဲ့ဒီတော့ဒီရုပ်ပြက်ကြည့်မြင်တော့မှကြောက်တော့ဘယ်လိုဖြစ်လာလဲစိတ်ထဲကလွတ်ချင်တယ်လွတ်လို့လဲထွက်ပေါက်မရဒီရုပ်ပြက်ကြည့်မြင်နေတာရုပ်ပြက်ကြည့်မြင်နေတော့အဲ့တော့အခုလည်းပဲဒကမာကြီးတွေဥပမာပြောရရင်ဖြင့်ဒါအခုရုပ်ပြက်ဟောတာသရဂံတို့ဤအသိအမြင်ကိုဟောတာမျက်စိကမြင်လိုက်တဲ့အမြင်ဟာဘာမြင်လဲတဲ့ဒကမာတွေဒကာတွေမမြင်တော့ဘူးပုံပြက်ကြီးတွေကိုမြင်တာချောတယ်လှတယ်လို့မမြင်တော့ဘူးကိုယ်ခန္ဓာကိုယ်လည်းလက်ချီလည်းမတွေ့တော့ဘူးပုံပြက်ကြီးတွေမြင်လို့အပြင်ပဟိတလည်းပုံပြက်ကြီးမြင်တာအဲ့ဒါကြောင့်မလို့ကာမကိလေသာခေါင်းပါတယ်ဒါကိလေသာခေါင်းပါတယ်ဆိုတာကာမကိလေသာခေါင်းပါတာပြဉ္ညာတော်စင်သေးလားတဲ့မစင်သေးဘူးဝိပဿနာညာဝိပဿနာစိတ်ဖြစ်အဲ့တော့ဒီယုတ်ကြီးကိုကိုယ်ခန္ဓာကိုမလိုခြင်းမလိုခြင်းပေတဲ့လွတ်သေးသလားတဲ့မလွတ်သေးဘူးအဲ့တော့ဒကာဒကာမများဥပမာပြောမှာဥပမာပြောရရင်ဖြစ်ယုတ်ပြက်ကြီးမြင်တဲ့ပုဂ္ဂိုလ်ဟာဘာနဲ့တူတယ်လို့ဆိုလို့ရှိရင်ကြောက်ကုန်တယ်တယောက်ကြောက်ရောင်းကြောက်ဝဲသွားတယ်ဗျာကြောက်ရောင်းကြောက်ဝဲသွားတော့မျက်စိလေလမ်းမှားပြီးတော့တောအုပ်တစ်ခုကိုရောက်သွားတယ်အဲမျက်စိလေလမ်းမှားပြီးတော့ကြောက်ကုန်တယ်တယောက်ဟာကြောက်ရောင်းကြောက်ဝဲသွားလိုက်တဲ့အချိန်ခါမှာမျက်စိလေလမ်းမှားပြီးတော့တောအုပ်တစ်ခုကိုရောက်သွားတယ်မျက်စိလေပြီးတော့သွားတော့နေကလည်းဝင်တော့မယ်နေကလည်းဝင်တော့မယ်ဆိုတော့တောကြီးတစ်ခုကိုရွာကြီးထင်မှတ်ပြီးတော့မျက်စိလဲပြီးတော့အဲ့ဒီရွာကြီးထင်မှတ်ပြီးတော့အဲ့ဒီမှာရွာတောကြီးတွေရောက်သွားရောက်သွားတော့ဒီတောကြီးကလည်းပဲဘလူးမအုပ်ဆိုးနေတဲ့တောဖြစ်ဘလူးမကလည်းဟာဟောတကာတယောက်တော့လာဖိငါတောတော့ရောက်လာပြီငါစကြက်တော့တွေ့ပြီရွာကြီးတရွာကိုဘလူးမကဖန်ဆင်းထားဘလူးမကလည်းလူအသွင်ဖန်ဆင်းထားတယ်ကြောက်ကုန်တဲ့ယောက်ျားကလည်းမျက်စိလည်းလမ်းမတော့တောကြီးကိုရွာထင်မှတ်ပြီးတော့တခါတည်းအဲ့ဒီတောကြီးကိုဝင်တယ်ဝင်လိုက်တဲ့အချိန်ခါကျတော့ဘလူးမကလည်းရွာကြီးဖန်ဆင်းထားတယ်အိမ်ကြီးဖန်ဆင်းထားတယ်ဘလူးမကလည်းသူ့ကိုယ်သူအမတန်ချောအမတန်လှအောင်လို့လူရောက်ဖန်ဆင်းထားတယ်အဲ့တော့ကြောက်ကုန်တဲ့ယောက်ျားကလည်းနေကလည်းဝင်သွားတော့ဘလူးမဖန်ဆင်းထားတဲ့တောကြီးကိုရွာကြီးဖန်ဆင်းထားတော့အဲ့ဒီရွာထက်မှပြီးဝင်သွားတဲ့ကဘလူးမကအိမ်ကဘလူးမဖန်ဆင်းထားတဲ့အိမ်တခါတည်းဓာတ်တိုက်ဝင်သွားဓာတ်တိုက်ဝင်သွားတော့ဘလူးမကိုမေးကြောက်ကုန်တဲ့ယောက်ျားကခမကျွန်တော်ဒီတညကြောက်ရောင်းကြောက်ဝဲလာခဲ့တဲ့အချိန်ကမျက်စိလေလမ်းမှပြီးတော့တညတဲကိုမရသေးဗျာဒီလိုပြီးကြောက်ကုန်တဲ့ယောက်ျားကဘလူးမကိုဒီလိုပြောလိုက်တာဘလူးမသိတာမှမဟုတ်ဟောလူရောင်ဖန်ဆင်းတာအဲ့တော့ဘလူးမကလည်းပဲချိုးသာစွာလေးနဲ့တဲပါရှင်တဲပါတဲပါလို့ဒီလိုပြောတဲပါလို့ပြောလိုက်တော့ကြောက်ကုန်တဲ့ယောက်ျားကလည်းမျက်စိလေလမ်းမှပြီးတော့တညတဲရတော့ဝင်သာတာပေါ့လေဝင်သွားတော့အဲ့တော့နေကလည်းဝင်သွားနေကဝင်သွားတဲ့အချိန်ခါကျတော့နေလည်းဝင်သွားတော့ဘလူးမကလည်းပဲအိမ်မှာနေဝင်သွားတော့မောင်းလာတဲ့အခါမိကွက်ထွန်လိုက်မိကွက်ထွန်လိုက်တဲ့အချိန်ခါကျတော့ကြောက်ကုန်တဲ့ယောက်ျားကအိမ်ကိုကြည့်ကြည်စားဒီမိမဟာသူ့ယောက်ျားဘယ်သွားပါလိမ့်မလဲဒီလိုကြောက်ကုန်တဲ့ယောက်ျားကကြည်တာပေါ့လေကြောက်ကုန်တဲ့ယောက်ျားကကြည်တော့သူ့ယောက်ျားပဲကြည်နေသူ့ယောက်ျားပဲကြည်တော့အဲ့တော့ယောက်ျားကလည်းမတွေ့ဘူးဘလူးမကဖန်ဆင်းထားတာကိုယောက်ျားပဲရှိအဲ့ဒါယောက်ျားမရှိတော့ကြောက်ကုန်တဲ့ယောက်ျားကဘလူးမမေးကျွန်တော်မေးပါရစီဗျာအဲ့တော့ဘလူးမကလည်းမေးပါရှင်ဘလူးမကလည်းပြန်ပြောမေးပါရှင်ဆိုတော့ကြောက်ကုန်တဲ့ယောက်ျားကအဲ့တော့မှမေးခမရဗျာခမရယောက်ျားဘယ်သွားတုံးဗျကြောက်ကုန်တဲ့ယောက်ျားဒီလိုမေးကြဘူး
အဲ့တော့ဘလူးမကနေပြီးတော့ပြန်ပြောလိုက်တယ်ချိုးသားစွာလေးနဲ့ပေါ့ဗျာဘလူးမကိုကျမရှင်တဲ့ခင်မောလည်းမရှိပါဘူးရှင်တဲ့ကျမလူလွတ်ပါရှင်အဲ့လိုပြောလူလွတ်ပါဆိုတော့ကျောက်ကုံတွေကသဘောကျတာပေါ့လေအဲ့တော့ကျောက်ကုံတွေကဘယ်လိုပြန်ပြောလိုက်တယ်ဘလူးမဘလူးမကလည်းကျမခင်မောလည်းမရှိပါဘူးကျမဟာလူလွတ်ပါဘလူးမကပြောလိုက်တော့ကြောက်ကုန်တယ်ယောက်ျားကလည်းဘယ်လိုပြန်ပြောလိုက်လဲကျွန်တော်လဲဗျာလူလော့ပါပဲဗျာဒီလိုပြန်ပြောအဲ့ဒီလိုပြောလိုက်တော့ဘလူးမကလည်းလူလော့ကြောက်ကုန်တယ်ကလည်းလူလော့လူလွတ်ချင်းလူလွတ်ချင်းပဋိဒါစကားတွေပြောကြတာပေါ့ဗျာတို့တို့နှစ်ယောက်တည်းဆိုတော့ခြေစကားကြိုက်စကားပေါ့လောကီစကားတွေပေါ့ဗျာလောကီစကားတွေပြောလိုက်တော့ဘလူးမနဲ့ကြောက်ကုန်တဲ့ယောက်ျားနဲ့ရှင်းစကားကြိုက်စကားပြောလိုက်တဲ့အချိန်ခါကျသူတို့မေတ္တာညီမျှသွားကြတဲ့မေတ္တာညီမျှသွားကြတဲ့ခါဘလူးမကလည်းကြောက်ကုန်တဲ့ယောက်ျားကိုအမတန်ချစ်မြနိုတယ်ကြောက်ကုန်တဲ့ယောက်ျားကလည်းဘလူးမကိုချစ်မြနိုတယ်ဘလူးမကလည်းကြောက်ကုန်တဲ့ယောက်ျားကိုချစ်ကြောက်ကုန်တဲ့ယောက်ျားကလည်းဘလူးမကိုချစ်ကျကြတာပေါ့လေအဲ့ဒီတော့ဘလူးမားနဲ့ကြောက်ကုန်တဲ့နဲ့ပေါင်းပွဲကြတဲ့တလကကြာနှစ်လကြာသုံးလကြာကြာကြောက်ရောက်ကြောက်ဝဲတောင်မှကြောက်ကုန်တဲ့ယောက်ျားဟာကြောက်ရောက်တော့မသွားနိုင်တော့ဘလူးမားကိုစုံမက်နေတာအဲ့ဒီတော့စုံမက်နေလိုက်တဲ့ဥစ္စာတလကနှစ်လကသုံးလကြာသွားကြာသွားတဲ့အချိန်ခါကျတော့ကျောက်ကုံတယ်ယောက်ျားကျောက်ကုံတယ်ရဲ့တငယ်ချင်းတယောက်ရှိတယ်ဝိဇ္ဇာဘုတယောက်တငယ်ချင်းဝိဇ္ဇာဘုတယောက်ကရှိတော့အဲ့တော့တငယ်ချင်းဝိဇ္ဇာဘုတယောက်ကဆင်ញင်ပြီးတော့သူကဝိဇ္ဇာကိုဩငါတငယ်ချင်းတယောက်ပါဖြင့်ကြောက်ရောင်းကြောက်ွယ်သွားလိုက်တဲ့ဥစ္စာတလကနှစ်လနှစ်လကသုံးလကြာလိမ့်ပြီဘယ်မြရောက်ပါလိမ့်မလဲဆိုဇာအပင်ញင်နဲ့ကြည့်ရဲ့ဝိဇ္ဇာတို့အတတ်နဲ့ကြည့်ရဲ့ဝိဇာတို့အတက်နဲ့ကြီးလိုက်တဲ့အချိန်ခါကျတော့ဘလူးမတို့အုပ်ဆိုးနေတဲ့တောမှာဘလူးမနဲ့ပေါက်ဖက်နေတဲ့ဟာပွားတွေ့ပါရော။ပွားတွေ့လိုက်တဲ့အချိန်ခါကျတော့ဝိဇာဘိုကဝိဇာအတက်နဲ့ကြီးလိုက်တဲ့အချိန်ခါကျတော့ဩငါတငယ်ချင်းကိုချိုးနေတော့ကြားကြနေလို့ရှိရင်ပြန်ဘလူးမအစာခါရတော့မှာပါလား။ငါအလင်းအမြန်ပွားပြီးပြောနေမှာပဲ။အလင်းအမြန်ခေါ်လီမပဲလို့ဆိုပြီးတော့ဝိဇ္ဇာဘူကနေပြီးတော့ကြောက်ကုန်တဲ့ယောက်ျားရှိဝိဇ္ဇာတို့အတက်နဲ့အလင်းအမြန်ပြေးသွားပြီပြေးသွားတဲ့အချိန်ကအမတ်တမဲဝင်နေပြီးတော့ဝိဇ္ဇာဘူကကြောက်ကုန်တဲ့ယောက်ျားကိုအမတ်တမဲဝင်ခေါ်တဲ့ပြီးတော့အပြင်ဘက်ထုတ်ခေါ်လာတယ်ခေါ်လာတဲ့အချိန်ခါကျတော့ဝိဇ္ဇာဘူတငယ်ချင်းကနေပြီးတော့ကြောက်ကုန်တယ်ယောက်ျားကိုမေးတယ်တငယ်ချင်းမင်းကြာလှပါလားကွာတငယ်ချင်းကအေးကွာတငယ်ချင်းငါကြာတာတော့မပြောနဲ့ကွာငါကတော့ကွာအဲဖယားဖူးရင်လက်ဥတူးရင်ပေါ့ကွာငါကတော့ကြောက်ရောက်ကြောက်ဝယ်လာလိုက်တာငါမိမရပြီကွာအေးတငယ်ချင်းမိမရနေမင်းအခုဒါကြောင့်မလို့မင်းကြားနေတာပေါ့ကွာဝိဇ္ဇာဘုရားလေဟုတ်တယ်တငယ်ချင်းကြီးငါတော့ကြောက်ရောက်တော့ငါမသွားရသေးဘူးကွာငါအခုငါရတဲ့ဒကာမက3လပဲရှိသေးတယ်ငါအပြုတ်စုတဲကောင်းတယ်ကွာဒကာကွာငယ်ချင်းတဲ့အဲ့တော့ဝိဇ္ဇာဘုကကြောက်ကုန်တဲ့ယောက်ျားကိုဘယ်လိုပြောလိုက်ငယ်ချင်းမင်းတလက2လ2လက3လကြာတယ်ငါမလိုက်မလာနိုင်လို့မင်းစီငါလိုက်လာခဲ့တယ်ငယ်ချင်းရာမင်းငါစကားတခွန်းပြောမယ်မင်းယုံမလားငယ်ချင်းရာဟာတငယ်ချင်းရာအတိတ်ကာလတုန်းကလည်းဟိုတုန်းကလည်းပဲမင်းပြောလိုက်တဲ့စကားငါနားထောင်တယ်ငါပြောတဲ့စကားမင်းကနားထောင်တယ်ပြောရင်နားထောင်မှာပေါ့တငယ်ချင်းရာအဲကြောက်ကုန်တဲ့ယောက်ျားကဒီလိုပြောလိုက်တဲ့အချိန်ခါကျတော့အဲ့ကျတော့မှဝိဇ္ဇာဘုတငယ်ချင်းကတငယ်ချင်းငါပြောမယ်မင်းမိမဟာတငယ်ချင်းကြီးလူစင်စစ်မဟုတ်ဘူးကွာဘလူးမကြီးကွာတငယ်ချင်းရာကြာကြာနေလို့ရှိရင်ဖြစ်မင်းတော့အစားခံရတော့မယ်တငယ်ချင်းဟာ
တငယ်ချင်းငါမိမဟာအခုတလကနှစ်လနှစ်လကသုံးလသုံးလရှိပါပြီငါအပြုတ်စုကောင်းတယ်ကွာတငယ်ချင်းမင်မဟုတ်ပါဘူးကွာအေးတငယ်ချင်းဝိဇ္ဇာဘုရားငါမင်းပြောမယ်တငယ်ချင်းမင်းယုံမယ်မဟုတ်လားယုံမယ်တငယ်ချင်းရငါအပြုတ်စုကောင်းတယ်ကွာအေးတငယ်ချင်းငါပြောမယ်ငါပြောတဲ့အတိုင်းမင်းမိမပြန်ကြည့်ကွာမင်းမိမပြန်ကြည့်လို့ရှင့်မင်းတွေးလိမ့်မယ်တငယ်ချင်းမင်းမိမအလင်းအမြန်ပြန်ကြည့်ကွာအလင်းအမြန်ပြန်ကြည့်ခိုင်းတော့ဘယ်လိုအကြည့်ခိုင်းနိုင်တလဲတဲ့မင်းမိမဟာဘလူးမကြီးကွာဘလူးဆိုတဲ့သဘာဝဟာဖြင့်မျက်ထောက်ကြီးကလည်းနီးနေလိုက်တာတွေးလိမ့်မယ်ကွာတကယ်ချင်းမင်းမိမမျက်ထောက်နေတာလည်းတွေးလိမ့်မယ်မျက်ထောက်နေတာဘလူးဆိုတာမျက်ထောက်နေလိမ့်မယ်ဖနောင့်ကိုပြန်ပြီးကြည့်လိုက်အောင်ဖနောင့်ကိုကြည့်လိုက်ပြီးဆိုရင်ဖနောင့်ကြီးကတူနေတာကြီးတွေးလိမ့်မယ်ကွာဝိဇ္ဇာဘုတငယ်ချင်းကကြောက်ကုန်တယ်ယောက်ျားကပြောအေးတငယ်ချင်းမင်းပြောတဲ့အတိုင်းငါပြန်ကြည့်မယ်တငယ်ချင်းဟာအလင်းအမြန်ဝိဇ္ဇာဘုပြောတဲ့အတိုင်းဟာဖြင့်သူမိမကိုသူပြန်ကြည့်တာပေါ့လေသူမိမသူပြန်ကြည့်လိုက်တဲ့အချိန်ခါမှာမျက်စိပေါက်အလင်းမြန်ကြည့်လိုက်တော့မျက်ထောက်ကျဲနေနေတာတွေ့မျက်ထောက်နေတာလည်းတွေ့မျက်ထောက်နေတာတွေ့ပြန်တော့တခါဖနောက်အာယုံလေးနဲ့လှမ်းကြည့်လိုက်တဲ့အခါဖနောက်ရက်တော်နေတော်နေတာတွေ့တော့တိုးနေပြီတဲ့ဝိဆာဖို့တငယ်ချင်းစီအလင်းအမြန်သွားပြီပြန်ပြောတငယ်ချင်းမင်းပြောတာတော့မှန်ပါရဲ့တငယ်ချင်းရငါမိမငါပြန်ကြည့်လိုက်တယ်မျက်ထောက်နေတာလဲမှန်တယ်ကွာမင်းပြောလိုက်တဲ့အချိန်ကမှဖနောင့်ကိုကြည့်အောင်ဆိုတာငါဖနောင့်ကိုကြည့်လိုက်တယ်ငါမိမဖနောင့်ကြီးတိုးနေတာလဲမှန်တယ်ငါမိမကအပြုတ်အစုကောင်းတယ်ငါမခွဲရနိုင်ဘူးတငယ်ချင်းရလို့ကြောက်ကုန်တဲ့ယောက်ျားကဝိဆာဖို့တငယ်ချင်းဒီလိုပြောရပြောတာအေးတငယ်ချင်းရာမင်းတင်မိုက်ပါကဲငါပြောအောင်မငယ်ချင်းမင်းမိမဟာလူအသွင်ဖန်ဆင်းထားတာကွစိတ်တစဖန်ဆင်းထားတဲ့ယုံကွမင်းမိမဟာဥပတ္တမီလှဲ့ပြီးတော့နေပူတဲ့အရက်ကိုခေါ်ထုတ်သွားကွနေပူတဲ့အရက်ကိုခေါ်ထုတ်သွားလို့ရှိရင်ဖြင့်မင်းအရိတ်ကတော့ထွက်နေမယ်မင်းမိမကစိတ်တစဖန်ဆင်းထားတဲ့ယုတ်ဟာဖြင့်အရေးထွက်မယ်မဟုတ်ဘူးတကယ်ကြည့်မယ်အလေးအမြန်ပြန်ကြည့်အောင်တကယ်ချင်းဟာအဲ့ဒီလိုပြောလိုက်တဲ့အချိန်ခါကျတော့ဝိဇ္ဇာဘုတကယ်ချင်းပြောတဲ့အတိုင်ကြောက်ကုန်တဲ့ယောက်ျားသူမိမကြီးကိုပြန်လာပြီးတော့ဥပတ္တမီလှဲ့ပြီးတော့နေပူတဲ့အရာကိုဥပတ္တမီလှဲ့ခေါ်လှဲ့ခေါ်သွားတဲ့အချိန်ခါကျတော့နေပူတဲ့ရောက်တဲ့အချိန်ခါကျတော့သူ့အရေးကတော့ထွက်ဘလူးမအရေးကဘယ်ထွက်မလဲစိတ်စားဖန်ဆင်းထားလူယောင်ဖန်ဆင်းထားတဲ့ရုပ်ကိုဘယ်ထွက်ထွက်တော့အဲ့ဒါမသိဘူးလားတဲ့သိရပြန်လာပြန်လာတော့ဝိဇ္ဇာဘုတငယ်ချင်းရှိတခါပြန်ပြီးပြောပြောလိုက်တဲ့အချိန်ခါမှာတငယ်ချင်းမင်းပြောတာတော့မှန်တယ်တငယ်ချင်းရာငါမိမပြန်ပြီးကြည့်လိုက်တာမျက်ထောက်နေတာလည်းမှန်တယ်ဖနောက်ကြီးတိုးနေတာလည်းမှန်တယ်နေထွက်တဲ့အရာနေပူတဲ့အရာကိုငါခေါ်ထုတ်သွားတာငါအရေးကတော့ထွက်တယ်ငါမိမအရေးကမထွက်ဘူးမင်းပြောတာတော့မှန်ပါရဲ့ငါမိမကအပြုတ်အစုကောင်းတယ်ကွာငါတော့မခွဲရနိုင်ဘူးအဲ့ဒီဝိဇ္ဇာဘုတခါပြန်ပြောပြန်ပြောပြန်တော့အေးတငယ်ချင်းတစ်ချိန်ကနှစ်ချိန်နှစ်ချိန်ကသုံးချိန်ကွာမင်းဒီတခါတော့ဒီတခါနောက်ပိတ်ဆုံးစကားပဲတငယ်ချင်းရေနောက်ပိတ်ဆုံးစကားငါပြောတော့မယ်မင်းမိမတငယ်ချင်းရေမင်းတို့ခင်မောတဲ့နှစ်ယောက်လမ်းကောင်ကျော်တစ်ချက်တီးလောက်ကြပြီဆိုလို့ချင်းမင်းမိမမင်းမိခွက်ထုံးပြီးတော့မင်းကြည့်ပြီးတော့တငယ်ချင်းရငါပြန်တော့မယ်ကွာဆိုပြီးတော့ဝိဇ္ဇာဘုတငယ်ချင်းကနေပြီးတော့ကြောက်ကုန်တဲ့ယောက်ျားကိုပြောပြီးတခါတော့ဝိဇ္ဇာဘုတငယ်ချင်းကဝိဇ္ဇာတို့အတက်နဲ့ပြန်သွားပြန်သွားလိုက်တဲ့အချိန်ခါကျတော့ကြောက်ကုန်တဲ့ယောက်ျားဟာဖြင့်ဝိဇ္ဇာဘုပြောတဲ့အတိုင်းဟာဖြင့်တခါတည်းတွေ့မသိတခါတည်းမှတ်တာပြီညကြတော့နေတော့တာပေါ့မအိတ်မအိတ်ဖဲနဲ့နေလိုက်ကြသန်းကောင်ကျော်တစ်ချက်တီးလောက်ကြတဲ့အချိန်ခါကျတော့စိတ်တစဖန်ဆင်းထားတဲ့ရုပ်ကိုလူယောင်ဖန်ဆင်းထားတာအိတ်ပျော်သွားတော့စိတ်တစဖန်ဆင်းထားတဲ့ရုပ်ပျောက်ပြီးတော့ဇာတိသယုတ်ကြီးကိုမြင်တော့တာပေါ့ဗျာအဲ့တော့စိတ်တစဖန်ဆင်းထားတဲ့ရုပ်ပျောက်သွားပြီဇာတိသယုတ်ကြီးမြင်ပြီမြင်တော့သန်းကောင်ကျော်တစ်ချက်တီးလောက်ကြတော့ကြောက်ကုန်တဲ့ယောက်ျား
ဝိဇ္ဇာဘုတငယ်ချင်းပြောတဲ့အတိုင်းကိုမိကွက်ကလေးထုံပြီးတခါတည်းအသာကြည့်လိုက်အသာကြည့်လိုက်တဲ့အချိန်ခါကျတော့စိတ်တစဖန်ဆင်းထားတဲ့ရုပ်ပြောက်ပြီးတော့ဘလူးမကအိပ်ပျော်သွားတော့ဘလူးအသွင်ကြီးပေါ်နေဘယ်လိုပေါ်နေလဲတဲ့လက်ဦးတုံးကတော့စိတ်တစဖန်ဆင်းထားတာကိုလူရောင်ဖန်ဆင်းထားတယ်အိပ်ပျော်သွားတော့လူရောင်ဖန်ဆင်းထားတဲ့ရုပ်ပြောက်သွားပြီးတော့ဘလူးအသွင်ကြီးစိတ်တစဖန်ဆင်းထားတဲ့ရုပ်ပြောက်ပြီးတော့ဘလူးအသွင်ဇာတိသယုတ်ကြီးပေါ်နေတော့ပေါ်နေတော့မှအဲ့တော့မှကြောက်ကုန်တယ်ယောက်ျားဟာဖြင့်ဝိဇ္ဇာဘုတငယ်ချင်းပြောတဲ့အတိုင်းဘလူးမကြီးအဲ့ဒီကျတော့မှသေးသေးချာချာမျက်မြင်ကိုတို့တွေ့တော့မှအဲ့ကြတော့မှယုံတော့အဲ့ဒီတော့မှကြောက်ကုန်တဲ့ယောက်ျားကြောက်ပြီအဲ့ကြတော့မှမျက်လုံးပြူးပြီကြောက်ကုန်တဲ့ယောက်ျားလက်ဦးတုံးကတော့စိတ်တစဖန်ဆင်းထားတဲ့လူရောက်ဖန်ဆင်းထားတဲ့ရုပ်ကိုမြင်တာလူရောက်ဖန်ဆင်းထားတဲ့စိတ်တစဖန်ဆင်းထားတဲ့ရုပ်ပျောက်သွားပြီးတော့အိပ်ပျော်သွားတော့စိတ်တစဖန်ဆင်းထားတဲ့လူရောက်ဖန်ဆင်းထားတဲ့ရုပ်ပျောက်သွားပြီးဇာတိသယုတ်ကြီးဘလူးအသွင်ပေါ်ပြီးပဲလိုပေါ်နေသလဲတဝိဇ္ဇာဘုတငယ်ချင်းမိခွယ်ထွန်းကြည့်လိုက်တဲ့အချိန်ကသံကောင်းကျော်တချက်တီးမှမိထွန်းကြည့်လိုက်တဲ့အချိန်ခါကျတော့ဘလူးမာကြီးကမျက်ခွယ်ကြီးကလည်းသကောလောင်ကြီးနဲ့ရှာကြီးတစောင်းကိုင်လို့မျက်စီကလည်းရက်ခွင်းလောင်ကြီးနဲ့အစွဲကြီးကငပြောဘူးကြီးတွေလောင်နဲ့အစွဲနှချောင်းထွက်ပြီးတော့ခန္ဓာကိုယ်ကြီးဟာမကြီးဝင်မနာသာကြီးမြင်တော့ကြောက်ကုန်တဲ့ယောက်ျားမျက်လုံးပြုတ်ပြီးအမတန်ဘလူးမာကြီးကြောက်ပြီးအဲ့ဒီတော့မှဘလူးမယာငါဘယ်လိုငါလွတ်အောင်ပြေးရပါမလဲဆင်းခြင်းမီဘလူးမကြောက်ပြီးဆင်းခြင်းတော့အဲ့တော့ဘလူးမနာမလှုပ်ဝင်တော့ဘူးမလှုပ်ဝင်တော့အငါအခုနေပြေးလိုက်လို့ရှိရင်ပြန်ဘလူးမကတလှမ်းနဲ့လှမ်းလိုက်လို့ရှိရင်ငါမိတော့မယ်ဘလူးမယာငါငါဘယ်လိုလွတ်အောင်ပြေးရပါမလဲနိုးများအခုနေများနိုးသွားပြီဆိုရင်ငါတော့စားတော့မှာပဲဘလူးကိုဘလူးမာကိုအာကြီးကြောက်ပြီးစိတ်တစားဖန်ဆင်းထားတဲ့ရုပ်ပျောက်သွားပြီးဇာတိသယုတ်ကြီးမြင်ပြီခန္ဓာကိုယ်ကြီးမြင်ပြီအာကြောက်เสียကြီးဘလူးမာကြီးပြင့်နေကြောက်ပြီလေအဲ့တော့ဒီဘလူးမာကြီးကိုကြောက်တော့ငါအခုနေပြေးလို့တော့လွတ်မယ်မဟုတ်ဘူးဘယ်လိုများလောက်ရပါမလဲဆိုတော့ကြာနေဘလူးမာရန်ကလွတ်အောင်ပြေးဖို့ဟာဘယ်လိုလောက်ပြီးတော့ပြေးရပါမလဲလို့ကြာလိုက်တဲ့အချိန်ခါကျတော့အဲ့ဒီကျတော့မှတတိယလာတဲ့ကသူကလာတော့ကဓမ္မလေးတစ်ချောင်းပါဓမ္မလေးတစ်ချောင်းပါလာတဲ့အချိန်ခါကျတော့အော်ငါဟာပြင်ဒီဘလူးမရံကဘယ်လိုလွတ်အောင်ပြေးရပါမလဲဘလူးမကဒီလိုအတိုက်ပြေးလိုက်လို့ရှိရင်ပြင်ဘလူးမနိုးရင်တော့ငါတော့သေချီရဲ့ဘလူးမကတလှမ်းလှမ်းလိုက်တာနဲ့ငါမှီတော့မယ်ဒီလိုပြေးလို့ကတော့မရဘူးဒီဘလူးမငါဘယ်လိုလုပ်ပြီးတော့သားရပါမလဲဘလူးမသေးမဘလူးမရံအေးတော့ပါပဲလို့ဒီလိုအကြံဖြစ်လာအကြံဖြစ်လာတဲ့အချိန်ကဘလူးမရံဘလူးမသေးမအေးမှာပဲလို့ဒီလိုစိတ်ကလေးဖြစ်ပေါ်လာတယ်ဘလူးမငါဘယ်လိုသားရပါမလဲလို့အကြံဖြစ်လာအကြံဖြစ်လာတဲ့အချိန်ကကျအဲ့တော့ဩငါအိမ်ကပါလာတဲ့ဓမ္မလေးရှိပါသေးလားဓမ္မတော်လေးရှိပါသေးလားဒီဓမ္မတော်လေးဟာငါဘယ်နှားထားတာပဲလို့အကြံဖြစ်လာတယ်ဘလူးမကိုသူသတ်တော်မယ်ဘလူးမသတ်ပြီးမှအေးမှာဟုတ်အဲ့ဒီတော့မှအသာလေးဘလူးမနားကနေပြီးတော့ဘလူးမနှိုးသွားမှလဲဆိုတော့အသာလေးခြေသာမကြအောင်ဓမ္မတော်လေးထားတဲ့နေရာကိုအသာလေးလှမ်းပြီးတော့ဓမ္မတော်လေးရှိရသွားဓမ္မတော်လေးရှိရသွားပြီးတော့သူထားတဲ့နေရာဓမ္မတော်လေးကိုအသာလေးသွားယူခဲ့ယူခဲ့ပြီးတော့ဘလူးမနေရာကိုအသာလေးလှမ်းလာခဲ့လှမ်းလာခဲ့တဲ့ချိန်ကဘလူးမအိပ်ပျော်နေတဲ့နေရာကိုလယ်ချောင်းနာကိုအသာလေးဘေးကတ်လိုက်ဘလူးမနှိုးသွားမှလဲစိုးသေးတာကိုအသာလေးလာတဲ့ပြီးတော့သူပါလာတဲ့ဓမ္မတော်ကိုအသာလေးဆကြည့်တစ်ချက်တည်းခုန်လိုက်လို့ရှိရင်ပြတ်ပါမလားပြတ်ရင်တော်ရဲ့မပြတ်လို့ရှိလို့ရှင်ဘလူးကငါနိုးသွားပြီဆိုလို့ရှိရင်ပြငါတော့ကျင်းသေးငါတော့သေးရတော့မှာပဲတထစ်ချာကြီးဆုံးဖြတ်တယ်အဲ့ဒီတော့ဓာလေးကိုဆတဲ့ပြီးတော့ဩပြတ်ချင်လဲပြတ်အဲနိုးလို့ရှိရင်လည်းပဲမပြတ်လို့ရှိရင်လည်းငါစားတော့ပြတ်လို့ရှိရင်လည်းငါလွတ်မှာပဲအဲ့ဒီတော့ဒီလိုနေလို့တော့ငါမဖြစ်ဘူးတွေးတော့နေလို့တော့မဖြစ်ဘူး
ဘလူမရံကငါလွတ်အောင်အမြန်ပြေးမှာပဲပြေးလတ်မှာပဲဆိုပြီးတော့တကားတဲ့ဓမ္မတူလေးကိုတအားကင်ပြီးတော့တကားတဲ့ဇုံကင်နဲ့ပြီးတော့ဘလူမလဲချောင်းတစ်ချက်တည်းကောက်ဇုံကင်ပိုင်းလိုက်တာဘလူမလဲချောင်းပြတ်သွားဘလူမလဲချောင်းပြတ်သွားတော့မှအဲငါအခုမှဘလူမရံကလွတ်တယ်ဆိုပြီးတော့ဘလူမရံကလွတ်သွားအဲဒကမာကြီးတွေဒကာကြီးတွေလည်းပဲအခုဝိပါဒနာညာဝိပါဒနာစိတ်ကိုမမြင်ကြလို့ရုပ်ပြက်ကိုမမြင်ကြတော့ကိုယ်ခန္ဓာကိုယ်ပုံမပြဲကြတော့သုံးမဲ့တယ်တားတွဲတယ်နှင်းသက်တယ်ကညိတယ်ကိုယ်ခန္ဓာကိုယ်ပုံပြဲလာပြီဆိုလို့ရှိရင်ကိုယ်ခန္ဓာကိုယ်မှမနှင်းသက်တော့ဘူးမတားတွဲတော့ဘူးမကညိတော့ဘူးဆိုရင်ဒကမာကြီးတွေကိုလည်းမကညိတော့ဘူးမတားတွဲတော့ဘူးမကညိတော့ဘူးကိုယ်ခန္ဓာကိုယ်မလိုခြင်းတော့သူများခန္ဓာကိုယ်လည်းမလိုခြင်းကိုယ်ခန္ဓာကိုယ်ဆက်ဆုပ်တော့သူများခန္ဓာကိုယ်လည်းဆက်ဆုပ်တယ်ကိုယ်ခန္ဓာကိုယ်ယွန်းတော့သူများခန္ဓာကိုယ်လည်းယွန်းတယ်ကိုယ်ခန္ဓာကိုယ်ကြောက်မှသူများခန္ဓာကိုယ်ကြောက်တယ်သဘာဝနာကြစိတ်ပြောတာသဘောလေးတွေဝိပဿနာဉာဏ်တွေကိုပြောနေတာစိတ်တွေကိုပြောတာစာတွေကစိတ်တွေပြောနေတာမဟုတ်ဘူးဒါအဲ့ဒီတော့အဲ့ဒီလိုရုပ်ပြက်ကြီးမြင်လိုက်တဲ့အချိန်ခါကျတော့ဘလူးမကိုသတ်ပြီးတော့ကြောက်ကုန်တဲ့ယောက်ျားဘလူးမရံကလွတ်သလုံးအဲတလောကလုံးဟာပြင်ရုပ်ပြက်ကြီးမြင်တော့သရာဂာမြကာမကိလေသာခေါင်းပါတယ်တဲ့ရုပ်ပြက်ကြီးမြင်တော့မှမလိုခြင်းမတားတွဲမနှစ်သက်ကြောက်တယ်ဆက်ဆုပ်တယ်ယွန်းတယ်ဆိုတာအဲ့ဒါကာမကိလေသာခေါင်းပါတာအဲ့ဒီတော့ဥပမာဒကာဒကမများဒကာကြီးတွေကလည်းတဲ့ဒကမာကြီးက10ရက်15ရက်ထားတဲ့မသားကြီးတွေမျက်ခွာကြီးကလည်းသကောလောက်ကြီးပြစ်ပြီးရှာကြီးတစ်စောင်းကိုက်ပြီးမျက်လုံးကြီးကလည်းပြုတ်ထွက်ပြီးအရင်တွေပြောကြဆွေးပုတ်ပြီးပုတ်တွေယူကြဒီစိတ်ထဲကသဘောအမြင်မနှောအမြင်စိတ်အမြင်ဒီလိုမြဲနေတော့ဒီဒကမာကြီးနဲ့ရှင်တွဲလို့နေနိုင်ပါအောင်မလားဒကမာကြီးတွေကလည်းကိုယ်ခန္ဓာကိုယ်ဒီလိုပြက်တော့ဒကာကြီးတွေကအဲမျက်စိကြီးတွေကလည်းယိုကျရှာကြီးတွေတစ်စောင်းကိုက်ဘိုက်ကြီးတွေကသွေးတွေပြည်တွေပုတ်ပွားပြီးတော့ဆယ်ရက်15ရက်မသားကြီးလိုခေါင်းထဲကထုတ်ပြီးတော့ဆယ်ရက်15ရက်ထားတဲ့မသားကြီးလိုအတုပလက္ခဏာကြီးကိုဒီလိုဒကာကြီးတွေကဒကမာကြီးတွေနဲ့ရှင်တွဲလို့နေနိုင်ပါအောင်မလားကြောက်ပါပေါ့ကိုယ်ခန္ဓာကိုယ်လည်းမလိုချင်တော့ဒကာကြီးလည်းမလိုချင်အဲ့ဒီမှာကာမကိလေသာခေါင်းပါတယ်လို့ခေါ်တယ်စာထဲကခေါင်းပါတာတော့ဘယ်လိုခေါင်းပါလဲတော့မပြောတော့ပါဘူးဗျာအဲတချို့ခေါင်းပါတယ်လို့ပြောလို့ပြောတာရှိလို့အခုသဘာဝကိုပြောတာဝိပဿနာညာဝိပဿနာစိတ်ကိုပြောတာအဲ့ဒါဒီအမြင်ဒီအသိကသရာဂံအသိသရာဂံအမြင်ဝိပဿနာညာဝိပဿနာစိတ်ဒါဒီလိုမြင်လို့ဒီလိုသိတာဒီလိုခေါင်းပါတာအဲဒကမနဲ့ရှင်တွဲလို့မနေနိုင်ဘူးပညာတော့စင်သေးတော့မစင်သေးဘူးပညာကြီးတင်တာအဲဒီပညာကိုလွတ်အောင်ဟာကိုကဲသရာဂံကနေပြီးတော့အခုရုပ်ပြက်ကြီးမြင်နေပြီဘလောပွားဝိပဿနာဖြစ်နေပြီတလောကလုံးပုံပြက်ထားကြီးမြင်နေပြီကာမကိလေသာခေါင်းပါပြီ။ဘာကြောင့်ကာမကိလေသာခေါင်းပါတယ်တဲ့။မျက်စိကလည်းမကြည့်ချင်တော့ဘူး။ဘာကြောင့်မကြည့်ချင်လဲဝေဒနာဖြစ်သွား။မျက်စိကနေပြီးတော့အဆင်းတွေကိုပြက်ပြီးအတုပအဆင်းတွေဖြစ်တော့မတင့်နေတာတွေမြင်တော့မျက်စိကဝေဒနာဖြစ်သွား။မျက်စိကဝေဒနာဖြစ်တော့ဝေဒနာသရာဂံများဟာဖြင့်ပါလေတဲ့။မြင်စေ၊ကြားစေ၊နားစေ၊စားစေဝေဒနာသတိပ္ပံဝေဒနာနုပ္ပတနာ။ပောတာဘာဟာကာယသတိပ္ပံကာယနုပ္ပတနာ။သရာဂံများရုပ်ပြက်ကြီးမြင်တော့မျက်စိပေါက်ကနေပြီးတော့မကြည့်ချင်တဲ့မတင့်တယ်တာကြီးမြင်တော့မကြည့်ချင်တဲ့ဝေဒနာဖြစ်တယ်ဝေဒနာဖြစ်တော့တလောကလုံးဟာဖြင့်တကား6ပေါက်အာယုံ6ပါးဟာဝေဒနာတွေဖြစ်နေရုပ်ပြက်ကြီးမြင်တော့အတ္တနေလဲဝေဒနာမျက်စိကလည်းမကြည့်ချင်မခံစားချင်တဲ့ဝေဒနာဒုက္ခဝေဒနာဖြစ်နေအတ္တကိုလည်းဝေဒနာဝေဒနာဖြစ်နေအနံ့ကိုလည်းဝေဒနာမျက်စိကလည်းဝေဒနာဒုက္ခဝေဒနာဖြစ်နေပြီသုခဝေဒနာကဒုက္ခဝေဒနာဖြစ်ပြီနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကသုခဝေဒနာကဒုက္ခဝေဒနာဖြစ်နေပြီနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကသုခဝေဒနာကဒုက္ခဝေဒနာဖြစ်နေပြီလျှာနဲ့ရာသာနဲ့စားလိုက်တဲ့အချိန်ကသုခဝေဒနာကနေပြီဒုက္ခဝေဒနာဖြစ်နေပြီမနှောနဲ့ဓမ္မနဲ့ပေါက်ဆုံးလိုက်တဲ့အချိန်ကဒုက္ခဝေဒနာကဒုက္ခဝေဒနာဖြစ်နေပြီတကား6ပေါက်ကအာယုံ6ပါးဒုက္ခဝေဒနာဖြစ်နေပြီမျက်စိကလည်းဝေဒနာဖြစ်တယ်ဝေဒနာချုပ်တယ်မျက်စိကမြင်လိုက်တကားဝေဒနာပဲအသင်းဘောကဝေဒနာပဲသွားတည်လိုက်တယ်ဝေဒနာပဲပြတ်သွားတယ်ဒါပဲသိတယ်သရာဂံမြဝေဒနာနဲ့ပယ်စပ်ဖြစ်တယ်မဲ့က
အတန်ကိုလည်းဝေဒနာဖြစ်တော့ဝေဒနာပဲဝေဒနာသိလိုက်တော့မခံစားတော့ဘူးဝေဒနာချုပ်သွားအနတ်မော်လည်းဝေဒနာဖြစ်နေပြီဝေဒနာချုပ်သွားမခံစားချင်တဲ့ဝေဒနာချုပ်သွားယတာဤရုပ်ပေါ်မှာလည်းဝေဒနာဖြစ်နေပြီဝေဒနာချုပ်သွားသရဂါမိမက်ကဝေဒနာနဲ့ရည်သားဖြစ်တယ်ဒုက္ခဝေဒနာကိုဒုက္ခဝေဒနာနဲ့သတ်ဖြစ်တယ်မက်သပုံနေပြောတာစာရက်ကသတ်ထားတော့ဘယ်လိုသတ်လဲတော့မပြောတော့ပါဘူးအဲခန္ဓာကိုယ်တွေ့ဉာဏ်တွေ့ပညာတွေ့ကတော့ဒုက္ခဝေဒနာကိုဒုက္ခဝေဒနာနဲ့သတ်ပြည့်တာပဲ။ဘာကြောင့်လဲတဲ့ရုပ်ပြည့်ကြီးမြင်လို့အတုပါအစင်းကြီးကိုပြည့်နေလို့ဒါမြင်လို့အဲ့ဒါသရဂံ။အဲသရဂံကနေပြီးတော့အနာဂံကုကြဆိုရ။သရဂံအမြင်သရဂံအသိဝေဒနာသတိပဋ္ဌာန်ဝေဒနာနုပဒနာဖြစ်နေတယ်။တလောကလုံးဝေဒနာအကြီးဖြစ်နေတယ်။အဲဝေဒနာသတိပဋ္ဌာန်ဝေဒနာနုပဒနာဝေဒနာသတိပဋ္ဌာန်ကနေပြီးတော့ဝေဒနာနုပဒနာဝေဒနာနုပဒနာကနေပြီးစိတ်တသတိပ္ပဏစိတ်တနုပဒနာကူးကြဆိုရဲ့ဟဲ့အနာဂါကြီးကူးကြဆိုရဲ့စိတ်ကလေးတွေဖြစ်ပုံအဲသရဂါမြတ်ဟာဝေဒနာဖြစ်နေတလောကလုံးဝေဒနာကြီးပဲသူ့မှာအဲ့ဒါကြောင့်မလို့ဒုက္ခဝေဒနာဖြစ်နေအဲ့တော့ကဲဟိုဘက်ကန်းကိုကူးကြအောင်ဆိုသရဂါကနေပြီးအနာဂါကြီးကူးကြအောင်ဆိုရဲ့ဘယ်လိုကူးမလဲတဲ့ခုနကတော့ဓာတ်ကြီးလေးပါကိုမြင်တယ်ပထဝီဤသဘောရုပ်ပြည့်ကြီးမှာအတုပပြည့်ပေါ်မှာ။အော်အယိုးစုကြီးမြင်တာ။ပထဝီဤလက္ခဏာသဘောမာခြင်းလက္ခဏာ။ပုတ်ပွားပြီးယိုစီးနေတာကအာဘောဤလက္ခဏာ။တေဇောတွေလောင်ကျွမ်းနေတာကဘာလဲ?မိဘများလွှတ်တယ်လို့ခန္ဓာကိုယ်ကြီးလောင်ကျွမ်းနေတာကဘာလဲ?တေဇောဤလက္ခဏာ။ဝါယောဤလက္ခဏာဘာလဲ?ပို့လောက်တီတဖွာဖွာစားတော့ပြီးလှုပ်လို့ရောရစားနေတာဝါယောဤလက္ခဏာတွန့်ကန်ခြင်းလက်လှုပ်ရှားခြင်းလက္ခဏာဖြစ်နေတာဝါယောဤလက္ခဏာပါလား။ဟောတန်သဘောလည်းမြင်တယ်။ဒီတန်သဘောမြင်တော့ဒီအပေါ်ကနေပြီးတော့ဓာတ်ကြီးလေးပါသဘောလည်းမြင်လာတော့ခန္ဓာ၅ပါးမြင်များပြီဒီကခန္ဓာတော့ကဒီပေါ်မှာခန္ဓာ၅ပါးဘယ်လိုမြင်လာတဲ့ဩသိပြီဒီရုပ်ပြက်ပေါ်မှာအကြောင်းအကျိုးပြောင်းဖြတ်တော်မယ်ခန္ဓာ၅ပါးဘယ်လိုမြင်လာတဲ့ဩမြင်တာကတော့ယူပက်ခန္ဓာခံစားတာကတော့ဝေဒနာခန္ဓာအမတ်တင်ညာပေးနေတာသင်ရခန္ဓာပြုတ်ပြင်စီရင်ပေးတာကသင်္ခါရခန္ဓာဝိညာဏငလေးတော့ခံစားပြီးပြက်တယ်။အော်သင်ညာလိမ်မသိရမယ်ဒီပေါ်မှာဟိုဘက်ကန်းကူးတော့မယ်ရုပ်ပြက်ကနေပြီးတော့ဟိုဘက်ကန်းကူးတော့မယ်စိတ်ကြီးစိတ်ကြီးသဘောတွေနာကြအဲ့တော့ခန္ဓာ၅ပါးကိုရုပ်ပြက်ပေါ်ကမြင်များမီဘယ်လိုမြင်များလဲအော်မြင်တာကတော့ယူပက်ခန္ဓာခံစားတာကတော့ဝေရณะခန္ဓာဝေရณะခန္ဓာဖြစ်လာတော့သင်ညာကလိန်ထားပြန်ပါလားပုတ်တယ်လို့သင်ညာပေးလို့ပုတ်တာကြီးဥပါဒံခန္ဓာဒေါသတွေဖြစ်နေပါလားပုတ်တာကြီးမခံစားခြင်းနဲ့ဒေါသသွေးပုတ်ပြည်ပုတ်တယ်လို့သင်ညာပေးနေတဲ့သင်ညာခန္ဓာကသင်ညာပေးပြန်ပြီရေမြုပ်ရေဆိုင်ခဲကြီးလို့သင်ညာပေးတယ်မိတွေလောင်ကျွမ်းနေတယ်လို့သင်ညာပြီးတယ်ဆရက်ဆငါယထတဲ့မသားကြီးလို့သင်ညာပြီးနေတယ်ဩသင်ညာခန္ဓာကသင်ညာပြီးလို့ပုတ်တယ်လို့သင်ညာပြီးလို့ပုတ်တာကြီးကိုဥပါဒံခန္ဓာကြီးဆွဲလန်းခြင်းဒုက္ခဝေဒနာကြီးဖြစ်နေပါလားအဲမခံစားခြင်းနဲ့ဒေါသတွေဖြစ်နေပြီဒေါသစိတ်ကြီးပါလားဒီမှာဒီရုပ်ပြက်ပေါ်ကိုမြင်ပြီးတော့မခံစားခြင်းနဲ့ဒေါသဒေါသစိတ်ဖြစ်နေတာဒီမှာအဲဒေါသစိတ်ဖြစ်နေတယ်ဒီဒေါသစိတ်ကသင်ညာလိမ်မသိပြန်ပြီသင်ညာဝိပါလသလိမ်မသိပြန်ပြီဝေဒနာပေါ်မှာဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်တယ်ဒုက္ခဝေဒနာကနေပြီးတော့ဒီရုပ်ပြက်ပေါ်ကနေပြီးတော့ဒုက္ခဝေဒနာဖြစ်နေတော့ဒုက္ခဝေဒနာကိုဝေဒနာသင်ညာလုပ်ပြီးဝေဒနာပညာဖြစ်အောင်မယ်စိတ်အဲ့တော့ဒီပေါ်မှာဝေဒနာသင်ညာလုပ်ပြအောင်မယ်အော်မြင်တာကတော့ယူပက်ခန္ဓာခံစားတာကတော့ဝေဒနာခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာကသင်ညာပေးလို့ပုတ်တယ်လို့သင်ညာပေးလို့ပုတ်တာကြီးဥပါဒခန္ဓာဖြစ်ပြီးတော့မခံစားခြင်းနဲ့စိတ်ဖြစ်အယိုးရဲ့လို့သင်ညာပေးလို့အယိုးကိုဥပါဒခန္ဓာကြီးဖြစ်ဆွဲလန်းခြင်းဥပါဒခန္ဓာဖြစ်နေပြန်ပြီဥပါဒံတရားတွေပဲပုတ်တယ်လို့သင်ညာပေးလို့ပုတ်တာကြီးမြင်နေရအဲမိတွေလောင်ကျွမ်းနေတယ်လို့သင်ညာကပြေးလို့မိတွေလောင်ကျွမ်းနေတယ်ဥပါဒခန္ဓာတွေဖြစ်နေတယ်။အော်နာအကြောင်းရုပ်အကျိုးရုပ်အကြောင်းနာအကျိုးပါလား။အော်နာကစ
ติสอไปดากะบาเลอาจารย์เตียปုတ်เตลุติญญาไปดากะอาจารย์อจูเตียจีอ่ะปုတ်นี่บาล่ะอ๋อปုတ်เตลุนางก็ปုတ်เตลุอาจารย์ติญญาก็ไปไล่ดากะนางก็อาจารย์ปုတ်ฐาจีဖြစ်နေတာကအကျိုးတရားကြီးဖြစ်နေတာကပௌထာကြီးကအကျိုးတရားယုတ်တရားကြီးကအကျိုးတရားပௌထာကြီးကိုနာကမခံစားခြင်းနဲ့ဒေါသတွေဖြစ်နေတာကယုတ်အကြောင်းခံပြီးနာကအကျိုးတို့ခံစားနေပါလားနာအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာကအကျိုးသိသွားပြန်ပြီတင်ညာဝိပါလာသလိမ္မာသိပြန်ပြီဒီမှာဝိပါဒနာညာဝိပါဒနာစိတ်ရတာအဲ့ဒါသရဂါကနေပြီးဟိုဘက်ကကြော်တော့မယ်ဝေဒနာသင်ညာလွတ်ပြန်တော့မယ်ရုပ်ပြတ်ပေါ်ကနေပြီးရုပ်ဝေဒနာသင်ညာလွတ်ပြန်တော့မယ်ဩရူပခန္ဓာကလည်းသသဝေဒနာကလည်းသသသင်ညာကလည်းသသသင်္ခါရကလည်းသသဝိညာဏကလည်းသသဩသူသဘောသူဆောင်ကြတာပဲသူသဘာဝသူသဘောသူဆောင်ကြတဲ့သဘာဝလက္ခဏာသာရှိတာပဲသင်ညာလိန်တိုင်းပုတ်တယ်လို့သင်ညာပြေလို့ပုတ်တာကြည့်ကိုငါဆွဲလာနေရပါလားဥပါဒခန္ဓာလေးဖြစ်နေပြီဒေါသဖြစ်နေရပြီအကြောင်းစင်ညာကလိမ့်လိုက်လို့အကျိုးတရားတွေပုတ်တယ်ပွားတယ်ခန္ဓာတွေဥပါဒံတရားတွေဖြစ်ပြီးတော့မခံစားခြင်းနဲ့ဒေါသတွေဖြစ်နေပါလားလို့ဆိုတော့အဲ့ဒီမှာဒေါသခန္ဓာသိပြန်ပြီအဲ့ဒီဒေါသခန္ဓာဖြစ်ရခြင်းဟာဘာကြောင့်ဖြစ်တယ်လဲအကြောင်းစင်ညာပုတ်တယ်လို့စင်ညာပေးလို့အယိုးရယ်လို့စင်ညာပေးလို့မိရီလောင်နေတယ်လို့စင်ညာပေးလို့သဘာဝတရားကြီးပဲအကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်လို့ဒီလိုစင်ညာလိုက်တယ်စင်ညာမပေးတော့ဘူးပုတ်တယ်လို့စင်ညာမပေးတော့ဘူးပုတ်တယ်လို့စင်ညာမပေးတော့မပုတ်တော့ဘူးပြုတ်ဘိုဘကန်းရောက်သွားရုပ်ပြက်ပေါ်မှာစင်ညာလိမ်မသီးတော့စင်ညာပယ်လိုက်တယ်ရုပ်ပြက်ပေါ်မှာနာအကြောင်းရုပ်အကြောင်းရုပ်ကအကြောင်းနာကအကြောင်းနာလေကအဲပုတ်တယ်လို့ဖြစ်ပုတ်တယ်လို့အဲစင်ညာပယ်လိုက်လို့နာပုတ်တယ်လို့စင်ညာပယ်လိုက်တဲ့သဘောတရားကနာကအကြောင်းပုတ်ထားကြီးကိုမြင်နေတယ်မြင်နေရတာကယုတ်ကအကျိုးတရားကြီးအကျိုးတရားကြီးဖြစ်နေပြီအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့သဘောတရားဆိုတော့ပညာလွတ်သွားပညာလွတ်သွားတော့ဗာလေတဲ့ခဏကြည်သွားခဏကြည်သွားတော့သဘာဝအမှုန်းကြီးဖြစ်သွားတလောကလုံးဘာရှိတော့လဲတဲ့ပရမအနုမြုံမှုန်းလောက်ရှိတဲ့ယုတ်တရားလေးတွေဖြွားဖြွားပြိုပြက်နေတာကြီးမြင်တော့လားအဲ့တော့ပောတာဘာကခေါ်တော့သမုတ်ထားတဲ့အဝိဇ္ဇာမာနပညာပယ်လိုက်တယ်အဲအဝိဇ္ဇာမာနပညာပယ်လိုက်အခုသရာဂံကဘယ်ပညာပယ်လိုက်တယ်တဲ့သံဌာဏပညာကိုအကောင်းမမြင်ဘူးကဏပညာကိုမြင်လို့သံဌာဏပညာကိုပယ်လိုက်ကဏပညာကြီးပုတ်တာပွားတာကြီးကိုကဏပညာမြင်တယ်သံဌာဏမမြင်တော့ဘူးသံဌာဏပညာပယ်လိုက်အနာဂံကသဘာဝပုတ်တာပွားတာကြီးကိုမမြင်တော့ဘူးပယ်လိုက်တယ်။ဘာမြင်နေလဲတဲ့။သံသတိရေအရင်စီးဆင်းတဲ့သံသတိပညာကိုမြင်နေတယ်။သံသတိပညာရေအရင်စီးဆင်းတယ်လို့မျက်စိတမိတ်လျှက်ရတဲ့ပြက်လက်တွတ်ရုပ်ကလေးငါတော့နာလေသတိချုပ်ပြောက်ဖြစ်ပြက်နေတဲ့ရုပ်တရားလေးတွေတဖွာဖွာပြိုပြက်တယ်လို့ခန္ဓာကိုယ်ကြီးဥသောနေ။ပုတ်တာတွေမမြင်တော့ဘူး၊ပွားတာတွေမမြင်တော့ဘူး။တလောကလုံးဟာမိမယောက်ျားဖိုးသူတော်ယသိဖုံးကြီးကြောက်စင်းလို့ဖယားရွှေတော်ဖယားရေမြေတောတောင်သမုတ်တရားမရှိတော့မမြင်တော့ဘူးကဏကြည်သွားကဏကြည်သွားတော့မှမိမလည်းခေါ်စရာမရှိဖုံးကြီးလည်းခေါ်စရာမရှိမယ်တိလှရင်လည်းခေါ်စရာမရှိကြောက်စင်းသူကြီးလည်းခေါ်စရာမရှိကဘာဤဖယားလည်းခေါ်စရာမရှိရွှေတော်ဖယားလည်းခေါ်စရာမရှိသစ်ပင်လည်းခေါ်စရာမရှိရေလည်းခေါ်စရာမရှိမီလည်းခေါ်စရာမရှိမြေကြီးလည်းခေါ်စရာမရှိတိုက်လည်းခေါ်စရာမရှိကားလည်းခေါ်စရာမရှိတလောကတလုံးမြင်မြင်သမျှဟာဖြင့်သဘာဝတရားပရမအနုမြုံမှုံလောက်ရှိတဲ့ယုတ်တရားလေးတွေမိတွေကြည့်လိုက်ပြန်လဲတဖွာဖွာပြုတ်ပြက်နေတဲ့အမှုန်သဘောတရားပဲပထဝီမှုံပဲမြင်တော့ရေတွေကြည့်လိုက်ပြန်လဲတဖွာဖွာပြုတ်ပြက်နေတဲ့အမှုန်ပဲမြင်တော့တယ်မြေကြီးတွေကြည့်လိုက်ပြန်လဲအမှုန်ဒဂမတွေကြည့်လိုက်ပြန်လဲအမှုန်ဒဂါတွေကြည့်လိုက်ပြန်လဲအမှုန်နတ်သားတွေကြည့်လိုက်ပြန်လဲအမှုန်အကုန်လုံးတလောကလုံးကသစ်ပင်နေကြည့်လိုက်ပြန်နဲ့ကလကလေးတွေချားနေတဲ့အမှုန်တွေမြင်တော့တယ်ဘာမှသရံတရက်တွေမမြင်တော့တလောကတလုံးအမှုန်ကြီးဖြစ်ကုန်အဲ့တော့မှဩမိမလည်းမရှိယောက်ျားလည်းမရှိဖုံကြီးလည်းမရှိဖယားဆိုတာလည်းမရှိတလောကလုံးဟာဥပါဒံတရားတွေခေါ်သဘောက်ထားတဲ့ပညာတွေပါလားမရှိပညာတွေအာယုံပြုတ်နေလောကသားတွေလောကဘုံသားတွေ
မရှိပညာကြီးအာယုံပြုတ်နေကြပါလားရှိတာကတော့ဘာလဲသဘာဝသံတတိရေအရင်စိစင်းနေလို့ပြက်ပြနေတဲ့သဘာဝအမှုန်နေပါလားလို့ပြောသေးရမိမလည်းမမြင်တော့ဘူးယောက်ျားလည်းမမြင်တော့ဘူးခွေးလည်းမမြင်ဘူးတောလည်းမမြင်ရေလည်းမမြင်ဘာမှမမြင်တော့ဘူးအကုန်လုံးဘာရှိတော့လဲတဲ့သဘာဝအမှုန်ကလေးတွေပဲရှိတော့မျက်စိတမိတ်လျှော်ရတဲ့ပြက်လက်တတွက်ရုပ်ကလေးငါးတော့နာကလေးသသိမ့်ဆိုတာတာပဲဖေရတပွားပွားပြုတ်ပြက်နေတယ်ပါရုပ်ကလေးချင်းထိကြိုက်ပြီးတော့တလောကလုံးပြင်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 းနဲ့ဒီလိုပြက်နေတော့အဲ့ဒီလိုပြက်နေတော့မိမလည်းမမြင်ယောက်ျားလည်းမမြင်တော့မှအဲ့တော့မှအနာဂံကြီးများဟာကာမကိလေသာအကျဉ်းစားပယ်လိုက်အနာဂံကာမကိလေသာပယ်တယ်ဆိုတော့ဒေါသမရှိတော့ကနပညာကြီးမြင်တော့မခံစားခြင်းနဲ့ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်နေမခံစားခြင်းတာဒေါသအဲ့ဒီဒေါသချုပ်သွားကာမကိလေသာအကျဉ်းစားလည်းပယ်လိုက်မိမမမြင်လို့ပဲတာမိမမြင်ဝေးပါသေးယောက်ျားမြင်ဝေးပါသေးအဲစိတ်စိတ်တိုင်းထားလို့လည်းမရဘူးအဲစိတ်စိတ်တိုင်းထားလို့ရတာကဘာလဲတဲ့ရှင်ပစ္စေကဗုဒ္ဓယဟန္တာမြတ်စွာဘုရားများတော့ရစိတ်စိတ်တိုင်းထားလို့မြင်စရာမရှိလို့သဘာဝတရားတွေပဲသိတယ်အဲ့တော့တလောကလုံးကြီးလိုက်တဲ့အချိန်ခါကျတော့အဲ့ကျတော့မှဩစင်ញင်ကြည့်ရပြင်းငင်တည်းဖြစ်သွားပြင်းညက်တည်းစင်သွားတယ်ဘာမှမရှိခေါ်သမုတ်တာလူပြေလူရယ်လူဆိုတာလဲခေါ်သမုတ်တာခွေးရယ်လဲခေါ်သမုတ်တာတလိတ်ဆန်းဆိုတာလဲခေါ်သမုတ်တာမြေကြီးဆိုတာလဲခေါ်သမုတ်တာသစ်ပင်ဆိုတာလဲတလောကတားလုံးခေါ်သမုတ်တာတဲ့ပြင်းညက်တည်းပါလားမရှိပြင်းညက်တည်းပါလားရှိတာကတော့သဘာဝသံတတိရေအရင်စီစင်နေတဲ့ပြက်ပြားနေတဲ့သဘာဝအမုံနေပါလားဒါသိပညာဖြစ်သွားပြင်းရင်တည်းဖြစ်သွားတလောကလုံးပညာဆင်သွားပညာဆင်သွားတော့မှဒေါသတွေမရှိတော့အဲဒေါသမရှိတော့ကာမကိလေသာအကျဉ်းစားကြီးပယ်လိုက်အဲ့ကျတော့မှကာမကိလေသာပယ်တာပယ်လိုက်တော့လောကတွေလိုက်ရှာကြက်ဘာမှဩခေါ်သမုဒ္ဒာအဲ့တော့မှဆင်ញင်ကြည့်လိုက်ဘယ်လိုဆင်ញင်ကြည့်လိုက်အတိတ်အနာကပြစ်စုံပါကာလသုံးပါဆင်ញင်ကြည့်တော့ဩငါသည်ဝိပဿနာဤထွတ်ထိပ်ပါလားဘုံသုံးပါးငါဖင်ထိုင်ပါလားအခုနေမြအတိတ်အနာကပြစ်စုံပံကာလသုံးပါးဆင်ញင်ကြည့်ရအတိတ်ကိုလည်းဆင်ញင်ကြည့်တယ်အနာဂတ်ကိုလည်းဆင်ញင်ကြည့်အတိတ်နဲ့အနာဂတ်ကိုဆင်ញင်ကြည့်သွားလန်လာလန်ကိုဆင်ញင်ကြည့်ပြညာအယုံပြုတ်ပြီးတော့ပရိစ္ဆသမုပ္ပါဆင်ញင်ကြည့်ပရိစ္ဆသမုပ္ပါဘယ်လိုဆင်ញင်ကြည့်အတိတ်ကငါဘယ်ကလာပါတော့ဒီလိုဆင်ញင်ကြိတ်အတိတ်ကဘယ်ကလာတယ်ငါအခုပြစ္ဆုတ်ပံကာလဒီတရားပြညာအတုလို့ဒီတရားတော်များကြည့်ရတာဘာကြောင့်ရသလဲဘယ်အကြောင်းကြောင့်ဒီအကျိုးတရားတွေဖြစ်နေပါလဲလို့အကြောင်းပြန်ပြီးတော့အတိတ်ကိုပြန်ဆင်ញင်ကြိတ်လိုက်ဒါကိုဟာကိုဆင်ញင်ကြိတ်တာနော်ဆင်ញင်ကြိတ်လိုက်တဲ့အချိန်ကအတိတ်ကိုပွားပြန်မြင်လိုက်တယ်ဩငါသည်အတိတ်ကအကြောင်းကြောင့်ပြစ်ဆုံးပံဒီအကျိုးတရားသစ္စာလေးပါးတရားတော်များကြည့်ငါရပါလားအကြောင်းတရားအကျိုးတရားတွေငါရပါလားဒီလိုသိရဘယ်အတိတ်ကအကြောင်းလဲတော့ဩမြတ်စွာဘုရားလက်ထက်ဘရုံမောက်ထော်ရမြတ်စွာဘုရားလက်ထက်ကနေပြီးတော့ငါထူတောင်းချက်အရာမြတ်စွာဘုရားအခုဂေါတမမြတ်စွာဘုရားသာသနာနောက်ပိတ်ဆုံးသာသနာမှီရခြင်းဟာဘရုံမောက်ထော်ရမြတ်စွာဘုရားလက်ထက်ကငါထူတောင်းချက်အရာဒီနောက်ပိတ်ဆုံးသာသနာငါမှီရပါလားဒီအကျိုးတရားငါရတာပါလားလို့ဆိုတဲ့အတိတ်ကသူတောင်းချက်အရာကိုလည်းအတိတ်ကိုလည်းပြန်မြင်ခဲ့တယ်ပြစ်စုံပါအကျိုးတရားဖြစ်နေတဲ့သဘောတရားလည်းသိဒီအချိန်ဒီအခါမှာခန္ဓာ၅ပါးပြတ်တော်မယ်ဆိုလို့ရှိရင်ငါအခုချိန်ဘယ်ကိုသွားမလဲလို့အာယုံနမိတ်ထဲနဲ့ပညာအာယုံပြုတ်ပြီးကြိုက်ပညာအာယုံပြုတ်ကြိုက်တော့လာလန်းကိုလည်းသွားသိတယ်ဩအတိတ်ကငါဘယ်ကလာတော့ဩဘယ်ဖရာလက်ထက်ကငါဘယ်ရှင်မင်းဖြစ်ခဲ့တယ်ဘယ်ဖရာလက်ထက်ကငါစစ်သူကြီးဖြစ်ခဲ့တယ်ဘယ်ဖရာလက်ထက်ကဘယ်မင်းငါဖြစ်ခဲ့တယ်အကုန်သိတော့တာဘယ်လက်ထက်ကငါပိတ္တာဖြစ်ခဲ့တယ်ဘယ်လက်ထက်ကငါအဝေစီကြခဲ့တယ်ဘယ်လက်ထက်ကငါခွေးဖြစ်ခဲ့တယ်ဘယ်လက်ထက်ကစွန်ဖြစ်ခဲ့တယ်ဘယ်လက်ထက်ကနှက်ဖြစ်ခဲ့တယ်ဘယ်လက်ထက်ကခိုးဖြစ်ခဲ့တယ်သိမ့်ဖြစ်ခဲ့တယ်နှက်တော်ဖြစ်ခဲ့တယ်စားလေးဖြစ်ခဲ့တယ်ရေထဲကငါးတွေဖြစ်ခဲ့တယ်ငမန်းဖြစ်ခဲ့တယ်မိချောင်းတွေဖြစ်ခဲ့တယ်ဖော်တေဖြစ်ခဲ့တယ်အကုန်သိအတိတ်တွေကိုဆင်ញင်ကြည့်လိုက်အနာဂတ်ကိုလည်းဆင်ញင်ကြည့်လိုက်
အခုနေငါစီရင်ဖယ်ကိုသွားအောင်မလဲလို့အနာဂတ်ကိုပြညာအာယုံပြုတ်ပြီးတော့ဆင်ញင်ကြိုက်တယ်။သုံးသဝါသငါဘုံအထက်ကဘုံအကနိထာဘုံကြီးသွားတွေ့တာ။အော်အခုနေငါခန္ဓာ၅ပါးပြတ်တော်မယ်ဆိုလို့ရှိရင်ငါဒီဘုံတရားတော်မှာပါလားဆိုတော့အောက်ကနေပြီးအာယုံလေးနဲ့ကြည့်လိုက်တဲ့တပြိုင်တည်းစိတ်ကလေးကဟိုရောက်သွားတာ။ဗြဟ္မာဘုံကြီးပေါ်ရောက်သွားတာ။ဗြဟ္မာဘုံကြီးပေါ်ရောက်သွားတော့ဗြဟ္မာခန္ဓာကြီးကအနံ့ကြီးကျယ်တယ်။ဗြဟ္မာခန္ဓာကြီးကကြီးကျယ်တော့ဒီအောက်ကနေကြည့်လိုက်တာဗြဟ္မာမင်းကြီးဟာဗြဟ္မာဘုံကြီးပေါ်နေရတဲ့ကိုယ်စိတ်။ဩအဲ့တော့သိတော့တာ။ဩငါနေရမယ်ဘုံကြီးဒီဘုံကြီးပါလား။ဒီဘုံကြီးပါလားဆိုတော့ဗြဟ္မာဘုံကြီးကိုတခါလည်းမြင်တော့တာ။ကိုယ်ခန္ဓာကိုယ်ကြီးဗြဟ္မာမသိခင်တည်းကကိုယ်ဗြမခန္ဓာကြီးဖြစ်နေတာကိုယ်ခန္ဓာကိုယ်ကြီးကိုသိရတယ်ဗျဒါကြောင့်အရိယာမြတ်ဟာသွာလန်းသိတယ်လာလန်းသိမသိခင်နဲ့သိရမှာကြောက်တာမဟုတ်ဘူးအရိယာမြတ်ကကိုသွာရမယ်ဘုံကိုသိတယ်မသိတဲ့ပုဂ္ဂိုလ်သိရမှာအနာကြောက်တယ်ဆရာဝန်အားကိုးတယ်အဲသိရမှာကြောက်လို့ဆရာဝန်အားကိုးရင်ငမိုးရိတ်ချောင်းနဲ့လင့်ကြအဲ့တော့အရိယသူတော်ကောင်းများကသိရမှာလည်းမကြောက်ဘူးကံကံဤကျိုးယုံသွားတယ်အဲ့တော့ငါသိရင်ဖယ်သွားမလဲဆိုတာအကနိဋ္ဌဘုံကြီးကိုသုတ်သဝါသငါဘုံကိုသွားတွေ့တာသုတ်သဝါသငါဘုံကိုသွားတွေ့တော့အထက်ကဘုံအကနိဋ္ဌဘုံကြီးကိုသွားတွေ့တော့ဩငါနေရမယ်ဘုံဒီဘုံပါလားဒီဘုံကြီးမှာနေကြဥပဇင်းဟာအတိတ်ကလား6လလောက်ကြာတယ်24နာရီရှိတော့တဲ့အ낵ကဘုံပေါ်မှာကြီးပဲဒီမှာ9နာရီ6နာရီ9နာရီဒီလောက်ကြာတော့ကြာတရားထိုင်တရားလှည့်ဆိုရောက်သွားဘုံပေါ်ရောက်သွားပြန်စိတ်ကလေးကဟုတ်ပါဗျမဗျမဤစီစဉ်ကြီးခံစားနေတာအဲ့ဒီမှာလားဗျမမင်းဗျမကြီးဖြစ်နေတဲ့ဗျမခန္ဓာကြီးအနံ့ကြည့်တာဒီအောက်ကနေပြီးအာယုံလေးနဲ့ကြည့်လိုက်တာကိုယ်ဘုံကြီးကိုကြည့်လိုက်တာမှာကိုယ်ခန္ဓာကြီးကဒီအောက်ကနေပြီးတော့သားမင်းကြီးတော့ရှိတယ်အရှိကြီးကိုဒီဟိုမှာဘဝက်ကတ်နေတဲ့ခန္ဓာကြီးဟာဗျမမင်းကြီးအနံ့ကြည့်တာဗျမခန္ဓာအကြီးဆုံးနဲ့ဗျမကြီးဟာဒီအောက်ကနေပြီးတော့ဟိုမှာဘဝက်မှာကတ်နေတဲ့ဥစ္စာအထက်ဘဝက်မှာကတ်နေတာဒီအောက်ကနေပြီးကြည့်လိုက်တဲ့ဥစ္စာသားမင်းကြီးတော့ကြည့်တယ်ရှိတာကြည့်တယ်ဟောအထက်ပုံပေါ်ဆိုတာဘလောက်ကြီးကျယ်တယ်ဆိုတာဥစ္စာတရားကမာများဆင်ញင်ကြည့်တော့ဒီအောက်ပထဝီမြေကြီးကနေပြီးဟောမှာကြည့်တာကိုယ်ပုံကိုကြည့်ရတာကိုယ်ခန္ဓာကြီးကိုကိုဟောကမြင်နေတာကိုယ်ခန္ဓာကြီးကဟောစိတ်ကလေးဟောမြမပုံကြည့်လိုက်တယ်ဆိုတာကိုယ်စိတ်ကလေးဟောရောက်သွားမြမကကြီးကျယ်နေအဲဒါကြောင့်မလို့အရိယသူတော်ကောင်းများသွားလန်းနေသိတယ်လာလန်းနေသိဒါကြောင့်သေးရမှလည်းမကြောက်အဲ့တော့မြမပုံကြီးမှနေလိုက်တာ6လလောက်ကြာအဲ့တော့မှ6လလောက်ကြာတော့ဩမြမပုံကြီးကြာတွယ်ပြီးတော့နေလိုက်တာဘာကြောင့်ဓာတ်တွဲနေလဲ။ဒါကြောင့်မြမများဟာယူပကိလေသာယူပတဏလေ။အယူပကိလေသာအယူပတဏလေ။ယူပကိလေသာယူပတဏဆိုတာဘယ်ပေါ်မှာဓာတ်တွဲနေတယ်လဲ။အနုပယကိလေသာလေးဟာ။မြမကြီးဟာပရမအနုမြုံပေါ်တော့ရှိတဲ့ယုံတရားလေးတွေတဖွာဖွာပြုတ်ပြက်နေတဲ့ယုံတရားလေးတွေကိုအဲ့ဒီဥစ္စာကိုပြက်တယ်လို့ထင်မှတ်ပြီးတော့အဲ့ဒီပေါ်မှာသာယာနှစ်သက်နေတဲ့အသင်းလေးပေါ်မှာအသင်းယုတ်တရားလေးတွေပေါ်မှာတာတွဲနှစ်သက်နေတဲ့ယူပကိလေသာယူပတနာဖြစ်အာယုံရောက်ပြက်တဲ့ယုတ်တရားလေးတွေကိုလည်းအာယုံရောက်ပြက်တဲ့ဥစ္စာကိုအာယုံပြက်လို့မထင်ဘူးအဲအာယူပကိလေသာအာယူပတနာဖြစ်ယူပကိလေသာယူပတနာဆိုတာတာတွဲအဒီအသင်းယုတ်ကလေးပေါ်မှာတာတွဲနှစ်သက်တယ်တရားကယူပကိလေသာယူပတနာအာယုံရောက်ပြက်တဲ့သဘာဝနာမ်ပြက်ကိုမသိဘူးစိတ်ပြက်ကလေးကိုမသိဘူးစိတ်ကြောင့်ပြက်နေတယ်ပြတ်တယ်လို့ထင်မှတ်နေတဲ့ဥစ္စာအဲ့ဒါထင်မှတ်တယ်လို့အစိတ်ကြောင့်ပြတ်တဲ့ယုတ်တရားလေးတွေဟာကိုမသိဘူးအဲ့ဒါပါလေတဲ့အယူပကိလေသာအယူပတနာခေါ်တယ်အဲ့ဒါဓမ္မကြီးဟာယူပကိလေသာယူပတနာအယူပကိလေသာအယူပတနာဆိုတာအဲ့ဒါစိတ်စိတ်အဲဓမ္မစိတ်တော့ဖြစ်နေပြီဓမ္မစိတ်ဖြစ်တော့အဲ့ဒီမှာလွတ်သိကြတာမလွတ်ဘူးအဲ့ဒီတော့ခန္ဓာကိုယ်ဘဟိတာမှာအာယုံကအာယုံ၆နဲ့တက်ခဲ့လိုက်တာအပြင်အာရဏပြုတ်ကြသွားတာအသင်လည်းရှုစရာမရှိအသံလည်းရှုစရာမရှိအနလည်းရှုစရာမရှိယတာလည်းရှုစရာမရှိအတွေ့ကိုလည်းရှုစရာမရှိဓမ္မကိုလည်းရှုစရာမရှိရှုစရာမရှိအပြင်အာရဏ၆ပါးပြုတ်ကြသွားမရှိဘူးရှုစရာမရှိတော့အတွင်းအာရဏကြာနေအတွင်းအာရဏအနုတ္တယကိလေသာကြာနေကြာနေတော့ဒီအနုတ္တယကိလေသာလေးကိုစစ်သေးတယ်အဲ့ဒီတော့မှဒီပေါ်မှာဆင်ញင်တယ်မျက်စိတမိတ်လျှက်တပြက်လက်တတွက်ယုတ်ကလေးငါတော့နံကလေးသသိချုပ်ပြောက်ပြက်ပြက်နေတယ်ဖះကတော့ဟောထားပါလားဘယ်လိုဟောထားလဲဩမျက်စိတမိတ်လျှက်တပြက်လက်တတွက်တယ်ယုတ်ကလေးငါတော့နံကလေးသသိလို့ဖះကတော့ဟောတယ်ငါကတော့များတာပဲသိပါလားဖះကတော့ကြီးနိုင်ပါလားယုတ်ကလေးငါတော့လို့ပြောတယ်နံကလေးသသိကဘယ်လိုများချပါလဲ
အဲ့ဒီတော့မှသွားပြီးတော့နန်းကလေးသိမ့်ကိုသွားပြီးတော့မြင်များနဲ့ဘယ်လိုမြင်လဲတဲ့ဩမျက်စိတမိတ်လျှက်တပြည့်လက်တကွက်ရုပ်ကလာပတမုံပေါ်မှာရုပ်ကလေးငါးတော့တစ်ချက်တည်းမြင်လိုက်တယ်တစ်ချက်တည်းချုပ်သွားရုပ်ကလာပတမုံပေါ်မှာယူပက်ခန္ဓာဝရဏခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာနံခန္ဓာ၄ပါးရုပ်တရားခန္ဓာ၅ပါးရုပ်ကလာပတမုံလေးပေါ်ပရမအနုမျိုးမှုံတော့ရှိတယ်ရုပ်တရားလေးတမုံပေါ်မှာခန္ဓာ၅ပါးတစ်ခါတည်းဖြစ်ပြီးတစ်ခါတည်းချုပ်သွားတာရုပ်ကလေး၅တောင်မှာနံကလေးသဘိန်တစ်ခါတည်းတစ်ခါဖြစ်ပြီးတစ်ခါချုပ်ပါလားဆိုအဲ့ဒီမှာသဘောပေါက်တော့ဇာတိတရားကြီးညင်ဩအတိတ်ကလာတော့ငါမသိခဲ့ဘူးမျက်စိတမိတ်လျှက်ရတဲ့ပြက်လက်တွေ့ကလေးနဲ့များစိတ်တစ်ခဏလေးနဲ့ຍາກະສິຄລີນະຈົ່ງໄລໄປສູ່ຍົກກະດີງ້າດອງນາງກະດີຕະໄຖງ້າຄັນລົກກົ່ນໄຫມາຫມົກດໍມາລະຊາຕິພະຍາຈີອ້າຍດໍມາຢາດໍຊາຕິມຽນຊາຕິມຽນດໍມາອ້າຍດໍມາອະກົ່ງຈောက်ດໍລະຍັດສິຕະໄຫມສຽດຕະພະຄລີນະສິດຕະຄະນະລີນະດໍລະສິຄລີນະຈົ່ງໄລໄປສູ່ງະແຍຈີຊິດຕະຊင်းໄປງ້າຄັນລົກມາກົ່ນໄຫມສິດຕະຄະນະລີນະມໍຫະສິຄລີນະຈົ່ງໄລໄປສູ່ລົຊິຍົກກະດີງ້າດອງນາງກະດີຕະໄຖງ້າຄັນລົກມາກົ່ນໄຫມစိတ်တခဏလေးနဲ့ယုတ်ဤဝေဒနာပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာဒုက္ခဝေဒနာပေါ်မှာသေးသေးဒုက္ခဝေဒနာပေါ်မှာသေးသေးဒုက္ခဝေဒနာပေါ်မှာအဲဝေဒနာပေါ်မှာလောဘစိတ်ကလေးနဲ့စိတ်တခဏလေးနဲ့ချုပ်လိုက်ပြီဆိုလို့ချင်းငါအပယ်လေးပါဆင့်ပြီးတော့ရေသရဝပိတ်တာခန္ဓာကိုကုံနိုင်မဲ့တရားတွေမဟုတ်တော့ပါလားဆိုတော့အဲ့တော့မှဇာတိတရားကြီးမြင်တော့မလှုပ်နိုင်တော့ကြောက်ရုပ်နုနာနုလေးပေါ်မှာကြောက်ပြပြီပြောအစင်းစင်းကြောက်သွားတဲ့စိတ်တွေဘာမြင်လို့ကြောက်တာတုံးလို့မေးစရာအကြောင်းတရားရှိတယ်ဇာတိတရားကြီးဝိစာပညာမြင်လို့ကြောက်တာဇာတိမြင်လို့ကြောက်တာအနာဂါကြီးကြောက်တာဘာမြင်လို့ကြောက်တာလဲတဲ့မျက်စိတမိတ်လျှက်တပြည့်လက်တတွေ့ရုပ်ကလေးငါတော့နာငရီတွေသိခံရမှာစိုးလို့စိတ်တခဏလေးနဲ့အဲ့ဒီမှာကြောက်တော့တာယုံနုနာနုလေးပေါ်မှာကြောက်တော့အဲ့ဒီတော့မှကြောက်တာခုနသရာကမြင်တာကဘယ်ပေါ်မှာကြောက်တာလဲယုံຈံယုံຈံပေါ်မှာမြင်လို့ကြောက်တာကဏပညာကြီးကိုမြင်လို့ကြောက်တာသောတာပန်ကြောက်တာကဘာလဲဝေဒနာကိုကြောက်တာနောင်မဟာဗုဒ္ဓကြီးလေးပါကိုကြောက်တာအခုအနာဂါကြီးကြောက်တာကဘယ်ကိုမြင်လို့ကြောက်တာတုံးနဲ့မျက်စိတမိတ်လျှက်တပြဲလက်တွယ်ရုပ်ကလေးငါတော့နန်းကလေးသသိခံရမှာကိုသိလို့အဲ့ဒီရုပ်နုနာနုလေးပေါ်မှာကြောက်တဲ့စိတ်မလှုပ်ဝင်တော့စိတ်တခဏလေးနဲ့ချုပ်လိုက်လို့ရှိရင်ပြက်ငါအပယ်လေးပါကိုအမားနဲ့များသိပြီးချုပ်လိုက်ပြီးဆိုရင်ຢာကဒေါသမောဟຢာကခန္ဓာဖြစ်မယ်ဒေါသခန္ဓာဖြစ်မယ်မောဟခန္ဓာဖြစ်မယ်ဒီခန္ဓာတွေဖြစ်ပြီးဆိုရင်ငါခံလို့ကုန်နိုင်မွေရာမရှိတော့ကြောက်ပြီးအဲ့ဒီမှာရုပ်နုနာနုလေးပေါ်အဲ့ဒီလိုကြောက်တာဗျစားတဲ့ကကြောက်တာတော့မပြောတော့ပါဘူးဗျာအဲခန္ဓာကမြင်လို့ကြောက်တာပညာမြင်လို့ကြောက်အဲ့ဒီလိုကြောက်တော့မှဆင်းရင်နဲ့ဩဖရာဟောထားတယ်အဲ့ဒီတော့အနာဂါကြီးများဗဟိတအစင်အသာအနတ်ရတာအတွေ့ဓမ္မအပြင်အာရဏ6ပါးပြုတ်သွားတာအတင်းအာရဏ6ပါးကြာနေစိတ်ကလေးကြာဘယ်ဟာကြာနေတဲ့အဲ့ဒီတော့မှပြန်ပြီးရှုတဲ့စိတ်ကလေးကိုရှုတယ်အပြင်ပဟိတရှုစရာမရှိအတွက်အာရဏကိုရှုဘယ်လိုရှုလဲမျက်စိပေါက်ကကြည့်ကျင်နေဆိုတဲ့စိတ်ဖြစ်သလားနားထောင်နေတဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးလားစိတ်ကိုပြန်ရှုတာမပေါ်တဲ့စိတ်ကိုအနုတ္တိယပေါ်မှာဆိုလို့နားထောင်နေတဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားညင်နေတဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားစားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားဟိုနာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားအဲ့ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားကိုယ်စိတ်ကလေးကိုပြန်စစ်တယ်စကား၆ပေါက်ကအာယုံ၆ပေါက်ဒီစိတ်ကလေးကိုပြန်စစ်တာဗျအဲ့ဒါအတွင်းအာရဏကိုစစ်တာစိတ်ကိုပြန်စစ်တာအဲ့ဒါစိတ်တ္တတရိပ္ပာစိတ်တ္တနုပဒနာခေါ်တယ်ဒီစိတ်စစ်လို့လွတ်သေးသလားတဲ့မလွတ်ဘူးမလွတ်တော့ဘယ်ပြန်ရှုလဲတဲ့စိတ်ကြောင့်အာယုံရောက်ပြတ်တဲ့ကြည့်ကျင်နေဆိုတဲ့အပြင်ဘက်စိတ်ကလေးထွက်သွားလို့အာယုံရောက်ပြက်တဲ့ပရမအနုမြင်မဟုတ်တော့ကြည့်ရုံတရားလေးတွေတဖွာဖွာပြိုပြက်တယ်လို့ထင်မှတ်နေရစိတ်ကြောင့်ပြက်တာအာယုံရောက်ပြက်အဲ့ဒါလေးတို့ထင်မှတ်စိတ်စိတ်ထင်မှတ်နေအဲ့ဒီရုပ်ကလေးတွေကိုဘယ်လိုရှုလဲဩခန္ဓာ၅ပါးစိတ်လိုက်
မြင်တာမြင်တာကတော့ယူပဲခန္ဓာသွားပြီးအခင်းလေးကိုသိလိုက်တာကခံစားလိုက်တာကဝေဒနာခန္ဓာအခဲလေးရဲ့လို့သင်ညာပေးလိုက်တာကသင်္ခါသင်ညက်ခန္ဓာအခဲလေးပေါ်ကိုကန့်ညှိလိုက်တဲ့ຢာကစိတ်ကြီးမောဟစိတ်ကြီးဖြစ်သွားတာကသင်္ခါရခန္ဓာဝိညာဏံလေးကတော့သိပြီးပြက်ပါလားအဲဒီမှာခန္ဓာ၅ပါးဆင်းရဲများအာယုံရောက်ပြက်တဲ့စိတ်ကြောင့်ပြက်တဲ့ယုံတရားလေးတို့အရှိထင်မှတ်ပြီးတော့နေတာအဲ့ဒါအာယုပါကိလေသာအာယုပါဒနာခေါ်တယ်အဲ့ဒီအသိဉာဏ်ကလေးပေါ်စိတ်ထဲကမြင်ပြီးတော့ကပ်ညှိနေတဲ့ဟာကအသိဉာဏ်ကလေးပေါ်ကပ်ညှိနေတာကယူပကိလေသာယူပဒနာခေါ်တယ်အနာဂါကြီးများဟာယူပကိလေသာယူပဒနာတဲ့အယူပကိလေသာအယူပဒနာဆိုတာအဲ့ဒါပြောတာစာထဲကတော့မပြောပြောတော့ပါဘူးစာထဲကပြောလို့ပြောတာရှိကြအဲ့ဒါအနာဂါကြီးရှုနေတာစိတ်ကလေးတွေကိုအနာဂါကြီးရှုနေတာကဘာလဲတဲ့စိတ်တသတိပ္ပဏစိတ်တနှုတ်ပါတယ်စိတ်ကလေးကိုမဖြစ်ပေါ်တဲ့စိတ်တွေကိုရှုနေတာအပြင်အာရဏ6ပါးပြုတ်ကြသွားလို့အသင်းကိုလည်းရှုစရာမရှိတော့ဘူးပြုတ်ကြသွားပြီအတန်ကိုလည်းရှုစရာမရှိဘူးမရှိဘူးခဏချေသွားတယ်အနတ်ကိုလည်းခဏချေသွားတယ်ရတာကိုလည်းခဏချေအတွေ့ကိုလည်းခဏချေတယ်ဓမ္မကိုလည်းခဏချေသွားတယ်ရှုစရာမရှိလို့အတွဲအာရဏ6ပါးကိုပြန်ရှုရဒါကြောင့်မလို့စိတ်တသတိပ္ပဏစိတ်တနုပါဒနာလို့ခေါ်တာဇာတဲ့ကတော့မသိပါဘူးဗျာအဲ့တော့သဘောနာကြပေါ့ဗျာအဲ့တော့ဥပဒေလုံလာတဲ့တရားတွေကိုစိတ်တွေကိုတရားဓမ္မသာဥက္ကလာပါကတရားဓမ္မတွေဒီမှာဟောအထက်ကိုဆန်တက်အောင်လို့ပို့ပေးတာပဲဒီညအပင်မခံပြီးတော့အာကောင်ကလည်းအနာကြီးနဲ့ပြအနာကြီးနဲ့ပြကဘာအေးကဟောပေါ့ညဥက္ကလာပါနှစ်ရက်ကွက်ကတရားဓမ္မတွေဒီမှာအထက်ကိုနိဗ္ဗာန်ကိုဓာတ်လိုက်ပို့ပေးတာပဲအဲ့ဒါလုံရင်တော့ရမှာမလုံရင်တော့မရအဲ့တော့တရားဓမ္မများစိတ်ကြောင့်ပြက်တဲ့ယုတ်တရားလေးတွေကိုအဲ့ဒီအပေါ်မှာကပ်ညှိနေတဲ့ယူပကိလေသာယူပဒနာအသင်းလေးပေါ့။ပါရနှစ်သက်တဲ့အဲ့ဒီအပေါ်မှာကပ်ညှိနေတဲ့ခန္ဓာ၅ပါးစိတ်လိုက်။ဒီပေါ်မှာစိတ်မြင်တာကယူပက်ခန္ဓာခံစားနေတာကအခဲလေးကိုမြင်ပြီးသိလိုက်ပြီးခံစားလိုက်တာကသွားသိလိုက်တာကခံစားလိုက်တာဝေဒနာခန္ဓာအခဲလေးရဲ့လို့သင်ညာပေးလိုက်တာသင်ညက်ခန္ဓာအခဲလေးကိုကပ်ညှိလိုက်တဲ့ຢာကစိတ်ကမောဟစိတ်ကဲဖြစ်သွားလိုက်တာကသင်္ခါရခန္ဓာဝိညာဏံလေးကတော့သိပြီးပြက်တာခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာပြက်တယ်လွတ်သေးတာမလွတ်သေးမလွတ်တော့အပြင်ပဟိတကိုစိတ်ကြောင့်ပြက်တဲ့ယုတ်တရားလေးတူအဲ့ဒီမှာတွားပြီးတော့ခန္ဓာ၅ပါးစိတ်လိုက်ဇာတိတရားကြီးစိတ်လိုက်အဲ့လိုစိတ်စိတ်လို့ဖွက်ပေါက်ရသေးလားမရမရတော့ဘယ်ပြန်စိတ်အတွင်းအာရဏစိတ်ကလေးပြန်ရှုကြည့်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားမြင်နဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားစားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားကိုယ်နာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားအိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားမရှိမပေါ်တဲ့စိတ်ကိုပေါ်မလားလို့အနုပယကိလေသာအဲ့ဒါသတ်တာပါလေအဲ့ဒါစိတ်တသိပ္ပံစိတ်တနုပါဒလားခေါ်အဲ့ဒါလွတ်သေးသလားမလွတ်သေးဘူးမလို့သေးတော့တခါပြန်ပြီးတော့ရှုပြန်တယ်ဇာတိတရားကြီးစိတ်လိုက်အာယုံရောက်ပြက်တဲ့စိတ်ကြောင့်ပြက်တဲ့ယုတ်တရားတွေတို့အရှိခဲနဲ့စိတ်ကဇာတိတရားကြီးကိုစိတ်လိုက်ခန္ဓာ၅ပါးကိုစိတ်လိုက်အကြောင်းအကျိုးကိုစိတ်လိုက်အနိစ္စဒုက္ခအနတ္တကိုစိတ်လိုက်အော်မြင်လိုက်တာမမြင်ခြင်းမင်းလည်းမနေရမြင်လိုက်တာခဏမြင်ခဏပြန်နာငါလည်းခဏသိခဏပြန်မြင်တာကလည်းဖြစ်လိုက်ပြက်လိုက်သိနေရကလည်းဖြစ်လိုက်ပြက်လိုက်ဩယုတ်အနေစာနာအနေစာယုတ်ဒုက္ခနာဒုက္ခယုတ်အနန္တနာအနတ္တဩအနေစာသဘောဖြစ်ပြက်နေတာကလည်းအနေစာသဘောခံစားနေရတာကလည်းဒုက္ခသဘောမခံစားခြင်းမတမနေရခံစားနေရတာသူ့သဘောပါလားအနေစာဒုက္ခအနတ္တအဲ့ဒီပေါ်မှာပရမအနုမြုံမှုတော့ရှိတဲ့ယုတ်တရားလေးတွေစိတ်ကြောင့်ဖြစ်ပြီးတော့ပြက်တယ်လို့ထင်မှတ်နေတဲ့အပေါ်မှာအနေစာဒုက္ခအနတ္တနဲ့လက္ခဏာကြီးသုံးပါးဒီမှာသုံးစားမရှိတဲ့တရားကိုအရှိထဲနေအဲ့ဒီစိတ်ကြောင့်ပြက်တယ်ရုပ်တရားလေးတွေအရှိထဲနေအဲ့ဒီဟာလွတ်သေးသလားတဲ့မလွတ်သေးဘူးစိတ်ပြာရှုပြာစိတ်ကလေးကိုအတွက်အာရဏပြာရှုပါဗျာကြည့်ခြင်းနဲ့ဆိုတဲ့စိတ်ဖြစ်သေးသလားနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားမြင်နဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလား
Sajin and Suda Siglip your body la, Tijin and Suda Siglip your body la, Fijin and Suda Siglip your body la, Hin and Suda Siglip your body la, Huna Dina Dwajin and Suda Siglip your body la, my people when a people Malalu, Suda, and I say that, no matter. Suda, Maboro, Maboro, care, Tagarama, ya, Ubama, Pirome, Ima Becana, Nepi, Homa Becan, Kujasu, yet. Anagami Becanipi, Aratame, Wenyasu, yet. Say, say, the Bogu Naja. Ima Becana, Nepi, Homa Becan, Kurome, Yonu, Nanu, Yona, Napal. Let loose, Shurai Dome, Hobekangu, Yodome. Eh, the Bogu Naja, take little, Hobekan Kurome. Upama Panetu, let it, take little people. When it ends, the more you want is Lubovia. When it ends, the more water, the more Zariha. Call it on Panabovia, Upama, Upama. The more Zaria, call it on Pan. Call it on Panduaro. When they elegant Yoko, Kaman, and Laman, and Jaro. Call it with a kind of flu like the more Zaria. Call it flu like dog, call it up. The Kadia Kaman, Yamalado. I see Kang of Yamala, and now Kang of Yamala, Dong Kang of Yamala, Miao Kang of Yamala. I see a Dong and Noga, Nyoga. Eddie, come out with Twitter, beat up the Kadego. Them all boga, neck Kalea. Them all daddy got Korego. Slow like that, Billy Elegon Yato, Kaman, Laman, and Slow like that. Korega. The whole deep pian like a baby on it. Bahayaga, Yodiality, Ayun Yok, get it, Sikyo, get it, Yodiality, and they saw Toka, and not that Edmund Lekana Domba Tanit, Machida, Diago, a chicken. Lekana Domba, but they saw some of Eddie Yodiality, and they saw Tinje, Toka, Tinje, and not that Tinje, Eddie Boma, and they saw Lu, get the Lutinit. Diboma, June, a valet, Machida, Diago, a chicken, Mapido, Ayu Baki, Ayu Badana, Kanye needed, you Baki, you Badana. Yamaha, Yamazi. Hey, look. Sick a little, Pianchuet. They more counting. But hey, Dago, Koliha, Pianpido, Gamba, Mamien, order, Yokala party, and they saw Doka and Nada, you like that. Who become Mamien? Mamien, no pay Pianja, let it. They more counting more Pianja, a dong yong. A dong yong, they more counting more Pianja. Pianja, a little shoe, let it. Gigi, that's what that sickly people is now. Koli. Korea, the more common will be under the government. Sijin as for the sickly people is la Nanyan as for the sickly, Jajin as for the sickly, Sajin as for the sickly, Tijin as for the sickly, Fijin as for the sickly, Honadina Twajin as for the sickly, Hin as for the sickly, Mapipu, Mapipo with a pip or Malalu, Anuvia, the touchy little time, slap or Malalu Sabi, Anuvia. Anyhow, the other poor lad of Maboro. Maboro Tupo Yadra. The more conda moga, Koliha. The Kakama Yemalalu. Ima Begana Nipi, Homa Begam Piamisida. Say young Piet, Brahma, I don't mean Mono City, Yodiali, I don't know Piet, Yodiali, Tim Mapido, Anesa, Doka, Anata, Mani Yemina Menea, Valamia Vala, Mani Yemina Menea, or ဖြစ်လိုက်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 ဖြစ်ပြနေရတာလဲအနိစ္စသဘောမခံစားခြင်းမိတယ်လဲမနေရတာဒုက္ခသဘောမခံစားခြင်းမိတယ်လဲမနေရသူ့သဘောသူဖြစ်နေတယ်အနတ္တသဘောအော်ဒီယုံနဲ့ဒီနောင်အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ပါလားဆိုတော့အဲ့ဒီပေါ်မှာမရှိတဲ့ယုံတရားလေးတွေကိုစိတ်ကြောက်အာယုံရောက်ပြတ်တဲ့ယုံတရားလေးတွေကိုအရှိတ်ထင်မှပြီးတော့ဒီအပေါ်မှာအနိစ္စထင်တယ်ဒုက္ခထ
干嘛下来没对付白边下来的可怜啊啊那啥都看啊那咋那个哪一种嘛就不要没后边干嘛面没面到白边下来的怎么抗来没边下来的今天呢说的这个脸皮包的是吧怎么包怎么抗来没边下来的干嘛没面了今天呢说的这个脸皮包的是吧那朝年呢说的这个脸皮包的是吧男人呢说的这个脸皮包的是吧杀钱呢说的这个脸皮包的是吧提钱呢说的这个脸提钱呢说的这个脸和哪天哪抓钱呢说的这个脸爱钱呢说的这个脸没别包给没别包着一马被刚刚你比着靠内某个那个厉害片
hobe kan kuja soye. Kong nai moga kole hapien. Takare tahoni pianya soye. Ima be kanga nebi homa be kan kurome. Takare pianaide, chinkama. Ayon yap jete, yokiali digo. Anesa, toka, anatalo, du washu. Eddie derma. Oh, say tega. Machide. Osagunga, a shi tenivala. ใส่จองเป็ดเตอุษาเป็ดเตลุเต็มมาเนอายุงยอกเป็ดเตยุติยาลีดิหาวุยุติสีลีเดลุเต็มมาเตเป็ดเตลุเต็มมาเนเดดีอบอมาปรมาอนุญมุ่งหลอกสีเดยุติยาลีดิบอมาอนิสสะโซเดเป็ดเตลุเต็มมาเตขันธ์ซาเดลุเต็มมาเตตุตะบอเยลุเต็มเนอนิสสะเต็งเจทุกข์เต็งเจอนัตตะเต็งเจอนิสสะเตญญะทุกข์เตญญะอนัตตะเตญญะ งาปัญญาจิตเต็นนี่บาละมะชิปัญญาจิงาอายุปิゅนี่เดเมียนๆงาไม่ยะเพ้เนตุตะบอตุซ้องนี่เดสภาวะเตียรี่ผิดเป็ดนี่เดสภาวะตุตะบอตุซ้องน่ะสภาวะเป็ดสภาวะป้อนี่เดเตียรี่อนิจจะเถิงเจทุกขะเถิงเจอนัตตะเถิงเจปัญญาติบาละสุดะไอ้นี่เมียนๆงามัตตะยะไล่เดดิ้นสุปิゅจาบ่โหเบกะหยอกซอบิยงนุนานุบ่มะชุดอกไอ้ดอมะสกาฉอกปอกกะอายุฉอกปากกะเปี้ย Ima bekan ngan ni bi homa bekan kuzwa bi Nauta di yong ne di nao Masu robu Nye si bau ka le Mie mie nga mata ya zwa bi Cha cha ga mata Nana nga mata Sa sa ga mata Ti ti ga mata Tri ri ga mata Taka chao bau Ayun chao ba Taka re gu ba le Ata wa kong khan wa Ya zwa bi Chiu siya le mishiro Nye si bau ka le chiu siya le mishiro Ti siya le mishiro Nyo siya le mishiro Kansa siya le mishiro Ey jo ma Oh Nabi, a genin, a consumer, making a gen, lanson body, a nesa, lekana, toka lekana, another lekana, lekana, ye thumba, namasido, who song body, making a gen, lanson body, choose the alemacy, who make it a gen, lanson be, natama, on me. Baby, Bozoma, not lumia, wabi, nota, a bit of hangazad, imagitobu, nakanda, jamakanda, lukanda, Bozoma, lumia, be, natama, on me, lose, or edadido. Lose the alemacito, masido, woo. Megan and Jen Lang are so worthy. Oh, Nessie Gale, Giliza, other one, can't you worry? Nabo Gale, Giliza, other one, can't you worry? Nakonga, Giliza, other one, can't you worry? Flyabo Gale, Giliza, other one, can't you worry? Go Bogale, Giliza, other one, can't you worry? Manola, Giliza, other one, can't you worry? Eta Kuhaku, Lulu, can't you ta zida, other one, Gonkane, Luzida, Gokana, Gushalu. တကာရကမအမြယဘုဟာကျင့်ရင်ရမှာပါပဲလို့ဥပဇင်းတို့လို့ရမှာပါပဲလို့ကဲတော်လဲတော်လောက်ပါပြီလေအဲဒီကနေ့အဖို့မှာသောတာပန်အတိသောတာပန်အမြယသရဂံအတိသရဂံအမြယအနာဂံအတိအနာဂံအမြယယဟန္တာတို့ဤအတိအမြယမေလီတံဖူလီတံဟောကြဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တကာရကမတွေ မနုဿတာဒုံလာဘအရာကဲသောတရားလူရဲ့လူဖြစ်လာတဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးနဲ့မှီတဲ့အချိန်ခါဓမ္မယရဏာရီနဲ့ပွင့်လင်းတဲ့အချိန်ခါသုံးဆုံးမလဲမှီတဲ့အချိန်ခါသမထဝိပဿနာတရားကျင့်ညာအထုံနိုင်ရပြီသောတာပန်ကြီးတွေသရဂံကြီးတွေအနာဂံကြီးတွေယဟန္တာကြီးတွေယဟန္တာမကြီးတွေဖြစ်နိုင်ရပါစေကုန်တော်သတည်း